အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယာမာလေးခိုင်ဆွေစင်သိန်းရဲ့တပတ်စာကဲတော့ဗီဒီယိုဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသင်္ကန်း channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါနောက်တင်မြဟောစံများအမြင်နားဆင်နိုင်အောင်အတွက်လည်း like and share လေးလုပ်ပေးခဲ့ဖို့မမေ့ကြပါနဲ့ဟုတ်နော်ကဲအခုဆက်လက်ပြီးရောဆီယာမလေးခိုင်ရည်စင်သိန်းရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ဖရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မေသိန်းက channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာစလီယနေ့ကနေ20ရက်နေ့ထိတနင်္ဂနွေသားသမီးတွေကိုစတင်ပြီးတော့ဟောပြောပေးမှာပဲဖြစ်ပါတယ်တနင်္ဂနွေသားသမီးမိတ်ဆွေများအလုတ်နဲ့ပတ်သက်ပြီးတော့အင်မတန်ခေါင်းရှင်းဝမဲ့တပတ်တာလို့တွေ့ရတယ်။စလီရက်နေ့ကနေ20ရက်နေ့ဒီအလုတ်တာဝန်ကြီးရမ်းပြီးမယ်။အလုတ်ကအထက်လူကြီးရလဲမိမိအပေါ်မှာပြစ်တင်ပြောဆိုတာဝေဖန်တာမျိုးခံရမယ်။နောက်ဒီအလုတ်မှာဆက်ပြီးတော့မလုတ်ချင်တော့လောက်အောင်အလုတ်ကနေပြီးထွက်သွားခြင်းတဲ့စိတ်တွေပေါ်တယ်။ဒါပေမဲ့လည်းမိမိရဲ့စောင့်ဝင်နေရဲ့အခက်အခဲတစ်ခုကြောင့်မို့အလုတ်ကနေပြီးတော့မထွက်နိုင်မဲနဲ့အောင့်ဤတိခံပြီးတော့နေရမယ့်ကာလလို့တွေ့ရတယ်။နောက်တစ်ခုရောင်းဝယ်လုတ်ကင်တဲ့တနင်္ဂနွေသားသမီးမိတ်ဆွေများဒီအချိန်မှာအယောင်ဝင်နဲ့ပတ်သက်ပြီးတော့ရောင်းမဝယ်မတွေဖြစ်တတ်ပါတယ်။နောက်ရောင်းဝယ်နဲ့ပတ်သက်ပြီးတော့ရောင်းမဝယ်မဖြစ်တဲ့အပြင်စည်ရင်းစရာတွေအမှားရွေးဖြစ်မှုစာရွက်စာတမ်းကိစ္စစာချုပ်စာတမ်းနဲ့ပတ်သက်တဲ့ကိစ္စရပ်တွေအဆင်မပြေမှုတွေအများကြီးကြုံရမယ်။ဒါကြောင့်မို့လို့တနင်္ဂနွေသားသမီးတွေသည်စလီရက်နေ့ကနေ20ရက်နေ့ထိကိုအလုတ်ကိုင်းနဲ့ပတ်သက်တာအယောင်ဝင်နဲ့ပတ်သက်တာငွေကြေးနဲ့ပတ်သက်တဲ့ကိစ္စရပ်တွေမှာပြဿနာလေးတွေပေါ်တတ်တဲ့အတွက်ကြောင့်စည်ရင်းစရာအရှုပ်အထွေးတွေပေါ်တတ်တဲ့အတွက်ကြောင့်ဒါလေးကိုဂရုစိုက်စီချင်ပါတယ်။မိမိပိုင်ဆိုင်တဲ့အရာတွေအရင်အရင်ကနေပြီးတော့ကိုယ်မှထွက်ထားတာတွေရှိတယ်ဆိုရင်ဒီအချိန်မှာပိုင်ဆိုင်မှုတွေပြန်ဝင်လာဖို့ရှိတယ်။ဒါအပြင်တမိုးကြီးရဲ့ပစ္စည်းတွေ၊ရွှေရဲ့ပစ္စည်းတွေ၊လက်ဝိရဒနာပစ္စည်းတွေဒီလိုကိစ္စရည်တွေရည်ရွယ်မှန်းဆထားတယ်ဆိုရင်တေချာပေါက်ဝင်လာဖို့ရှိတဲ့အစီအပြင်မင်းဒါအပြင်တခုခုကိုယ်ကဆက်ပစ္စည်းနဲ့တော့၎င်းပေါ့နော်ဆိုင်ကယ်၊စပိတ်၊စိုက်ကားကားနဲ့ပတ်သက်တာတော့၎င်းရည်မှန်းထားတဲ့ကိစ္စရည်ကလေးတွေရှိရဆိုရင်အစီအပြေသွားမယ်။တချို့ဆိုရင်ဆက်ပစ္စည်းကိုအကြောင်းပြုပြီးတော့မှငားမေ၊ရမ်းမေပေါ့နော်အဲ့လိုမျိုးလေးတွေရည်ရွယ်ထားတာရှိရဆိုရင်လည်းအစီအပြေမင်းအောင်မြင်မယ်၊ချောမွေ့မယ်လို့တွေ့ရတယ်။ဒီမှာတော့တငယ်ချင်းအပေါင်းအသင်းနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာမိမိအပေါ်မှာတငယ်ချင်းအပေါင်းအသင်းတွေကအကူအညီမပေးနိုင်မဲနဲ့အပြစ်ပြောတာဝေဖန်တာပြောဆိုတာလေးတွေခံရတတ်တယ်ဒါကိုဂရုစိုက်ပေးပါကိုကို၌ကလည်းပဲအကူအညီမပေးနိုင်ဘူးသို့တော်ကိုကိုလည်းပဲထိုးချတာအပြစ်ပြောတာတပုတ်လေးတွေပြောတာဆွတ်ဆွဲတာဒါမျိုးလေးတွေခံရတတ်တယ်ဒါကြောင့်တနင်္ဂနွေသားသမီးမိတ်ဆွေများဒီတပတ်တာမှာဆလီရက်နေ့ကနေ20ရက်နေ့ဒီဘာသာရေးတာအဓိကထားပြီးတော့မှဆွတ်ဆွဲမြဲမြဲလုပ်စီချင်ပါတယ်မိမိရဲ့နှုတ်ကနေကောင်းသောအကြောင်းအရာလေးတွေကိုပြောပါကောင်းသောအတွေးခေါ်လေးတွေကိုတွေးပါမဟုတ်ရင်ကိုကနမိတ်မကောင်းတဲ့အကြောင်းအရာကိုကိုယ်ရင်ထဲမှာတွေးလိုက်မိပြီဆိုရင်အာတပတ်တာလုံးမှာတော့လျှောက်ကြီးကိုဟာနမိတ်မကောင်းတဲ့အကြောင်းအရာတွေမိမိစီဝင်ဝင်လာတတ်တယ်ဝင်လာပြီဆိုတဲ့နောက်တော့စိတ်နှောက်ချက်တွေတခုပြီးတခုကြုံရတတ်တယ်ဒါကြောင့်မို့လို့ကောင်းတဲ့အတိတ်ကောင်းနမိတ်ကောင်းတွေငါပတ်စံတွေအများကြီးရတော့မှာပါလားဟောငါအများကြီးအလုပ်တွေဆင်ပြေတော့မှာပါလားငါရည်ရွယ်ချက်လေးတွေကအောင်မြင်တော့မှာပါလားဒီလိုမျိုးကောင်းတဲ့အကြောင်းအရာလေးတွေကိုပဲနမိတ်တွေခေါ်ခေါ်ပြီးတော့မှတွေးလိုက်မယ်ဆိုရင်ဒီတစ်ပတ်မှာတေချာပေါက်တနင်္ဂနွေသားသမီးတွေအတိတ်ကောင်းနမိတ်ကောင်းတွေကိုဝင်လာမယ်အစီအပြေမယ်လို့တွေးရတယ်နော်ပြီးတော့တနင်္ဂနွေသားသမီးမိတ်ဆွေတွေပညာရည်နဲ့ပတ်သက်ပြီးတော့တင်ကြားမယ်ဆိုတဲ့တနင်္ဂနွေသားသမီးတွေဟာပညာရည်ကိုအကြောင်းပြုပြီးတော့အခြေခံပြီးတော့အခက်အခဲလေးတွေဖြစ်တတ်တယ်။ပြောရဆိုရတာလေးတွေအဆင်မပြေဖြစ်တတ်တယ်။လိုက်ရပြုရတာလေးတွေအဆင်မပြေဖြစ်တတ်တယ်။နောက်ဒီတစ်ပတ်လုံးကိုကြည့်လိုက်တဲ့အခါမှာ၄ကတ်လုံးခုရှိသွားပြီဆက်မကြည့်တဲ့အခါမှာအဲ့ဒီ၄ကတ်လုံးမှာဒီဟိုပေါ့နော်ပိုင်ဆိုင်မှုနဲ့ပစ္စည်းဥစ္စာနဲ့အဲ့ဒီဥစ္စာလေးဟာပဲအကက်တွေ့ရတယ်။ကောင်းတဲ့ကလေးတွေ့ရတယ်။ကျန်တဲ့ဟာလေးတွေကအညံလေးတွေတွေ့ရတာဖြစ်တတ်တယ်ကြောင့်မလို့တနင်္ဂနွေသားသမီးတွေအထုကယူဆိုင်ပါအဓိကတော့ခင်မင်းကြီးဆေပါကိုတတိထားပါကိုကတော့ဘာရင်မဟုတ်ဘူးစေတနာနဲ့ပြောလိုက်တယ်ဆိုလိုက်တယ်အဲ့စေတနာနဲ့ပြောလိုက်ဆိုလိုက်တဲ့အရာလေးတွေကတစ်ဖက်လူကကိုယ့်အပေါ်မှာအမြင်ဆောင်တာအမြင်မှားတာမျိုးလေးတွေခံရတတ်တယ်ဒါကြောင့်ပြုဆိုင်ပေးပါနောက်ပြီးအကြီးကဲတွေနဲ့အထက်လူကြီးတွေနဲ့ပြောဆိုတဲ့အခါမှာကိုတော်တတိထားရအောင်ပဲဒီတစ်ပတ်တာကာလတစ်ခုကြီးလိုက်တဲ့အခါမှာဆိုးချိုးလေးတွေပို့ပြီးတော့များနေတယ်ကောင်းချိုးလေးတွေကနည်းနေတယ်ဒီအတွက်ကြောင့်မို့လို့ဘာသာရေးပို့လို့ပြီးတော့ခင်မင်းကြီးဆေပါကိုနေ့စဉ်နေ့တိုင်းအမြင်နဲ့ဥသုံးချင်ကြတော့ပါခင်မင်းကြီးဆေပါကိုရင်ထဲမှာလုံးဝမမိပါနဲ့ဒါဆိုရင်တော့အဆင်ပြေသွားပါလိမ့်မယ်ခီးနဲ့ပတ်သက်ပြီးတော့ရည်ရွယ်ထားတဲ့တနင်္ဂနွေသားသမီးတွေဆိုရင်အရင်ကောင်းတယ်ခီးကံကောင်းတယ်တနင်္လာနေ့တနင်္လာကိုရွှေ့ပြောင်းလိုက်တာတနင်္လာနေ့တနင်္လာကိုထွက်သွားလိုက်တာပြီးတော့တနင်္လာတကြီးကိုဟိုပြပတနင်္လာတကြီးကိုသွားတာဒါမှမဟုတ်ပြပကိုရည်ရွယ်ထားတာအဲ့လိုကိစ္စရပ်တွေအလုံးစုံအဆင်ပြေမယ်ပြီးတော့ဒီရက်ပိုင်းအတော်တွင်းလေးထဲမှာပဲနိုင်ငံရေးချအဆက်အသွယ်ကောင်းလေးတွေတည်င်းကောင်းလေးတွေရရှိဖို့တွေ့ရတယ်အဲ့တော့ငွေကြီးရလည်းပဲ ready ဖြစ်နေပြီသွားဖို့လည်းစီစဉ်ထားတယ်အဲ့လိုမျိုးတနင်္ဂနွေသားသမီးတွေဆိုရင်တေချာပေါ့နိုင်ငံရေးချခီးကိုသွားဖို့သွားရတော့မယ်လို့တွေ့ရပါတယ်ရှင်ပြီးပြန်လာပြီတနင်္ဂနွေသားသမီးတွေရန်အနေရရှိတယ်။တတိထားပါမိမိကိုလုံးကြံမဲ့သူမိမိကိုရန်ညှိုးထားတဲ့သူမိမိကိုချောင်းပြီးတော့မှတခုခုအဲ့လိုမျိုးလုပ်မဲ့သူအားလေးတွေရှိတယ်ဂရုစိုက်ပေး။တချို့ကြတော့အဲ့လိုမျိုးတော့မတွေ့ရဘူး။ဒါပေမဲ့
ရောင်းဝယ်ဆိုလို့ချင်းဒီဘက်ဆိုင်နဲ့ဟိုဘက်ဆိုင်ဆိုင်ပြိုင်လေးတွေပေါ့အာသူ့ဆိုင်ကတော့ဘယ်လိုလေးရှိနေသူ့ဆိုင်ပစ္စည်းရမကောင်းဒိတ်တွေအောက်နေပြီအဲ့တော့အာငါတို့ဆိုင်ပစ္စည်းရမကောင်းတာဒါမျိုးလေးပေါ့နော်ပုတ်ခတ်တာပေါ့ပုတ်ခတ်တဲ့အဲ့လိုသဘောပြေလွေမျိုးလေးတွေပြောခံရတဲ့အဲ့လိုတူတူတွဲပြီးတော့လုပ်နေတယ်ဆိုလို့ချင်းသူကတော့လူကြီးဆိုရင်ရမ်းဖားတာပဲအဲငါတို့ကတော့ပုံမှန်ပဲဒါမျိုးလေးတွေပြောခံရတာပေါ့နော်ဒါမဟုတ်ဘဲပြောတာရမ်းမဟုတ်ဘူးဆိုပေမဲ့လည်းပဲအဲ့ဒါကရမ်းသဘောမျိုးဖြစ်သွားတယ်ကိုကအသီးမခံနိုင်တဲ့သူဆိုရင်အဲ့ဒါရမ်းဖြစ်သွားမှာကိုကအသီးခံနိုင်တဲ့ထားလိုက်ပါဒါရီယာသိပြီကောင်းတဲ့ထည့်ဆရာမလို့ငါဘဝအတွက်လည်းအရေးကြီးတာမဟုတ်ဘူးငါရဲ့လမ်းအတွက်ကိုလည်းပဲဒါရီယာပိတ်ဆို့နေတာလည်းမဟုတ်ဘူးငါလမ်းကိုငါရှောက်ရမယ်ဆိုလို့အဲ့လိုဟိုခိုင်ယူချက်ရေးစိမ်စွာပေါ့နော်ရေးချက်စွာတွေးတတ်တဲ့သူအတွက်ဆိုရင်တော့ပြက်တနာမရှိဘူးပေါ့ရမ်းမရှိဘူးပေါ့အဲ့လိုမျိုးမဟုတ်ဘဲနဲ့စိတ်ကလည်းဆက်တယ်လုံးဝသိတယ်မလားထောင်းကနေဆိုလို့ချင်းအမြဲတမ်းဒေါသထွက်လွယ်တဲ့သူဆိုရင်တော့အဲ့ဒါရမ်းဖြစ်သွားနေတယ်ဒီမှာပါတယ်ဒါကြောင့်မို့လို့သူများဘလောက်ဝေဖန်ဝေဖန်သူများဘလောက်ပဲပြောပြောကိုကသူများကိုအာရုံမဆိုင်နဲ့ကိုလှုပ်เสียရှိတာလေးပဲပုံမှန်လေးတွေလှုပ်သွားပါဒါဆိုရင်တော့ရင်းရင်းဝင်းဝင်းနဲ့တိတိကျကျနဲ့ပြက်ပြက်သားသားနဲ့အဲ့ဒီဟိုဆုံးဖြတ်ရမယ့်ကိစ္စကိုကိုကိုယ်တိုင်ပိုင်ပိုင်နိုင်နိုင်ဆုံးဖြတ်နိုင်မယ့်တယ်မှာပါတယ်တနင်္ဂနွေသားသမီးရဲ့အချီးအကံကိုကြည့်တဲ့အခါမှာအင်မတန်မှအချီးအကံအရန်ကောင်းနေအချစ်တစ်တွေတွေ့တဲ့တည်းမိမိကိုချစ်သူခင်သူတွေပေါ်များလိမ့်မယ်မိမိချစ်သူနဲ့မိမိနဲ့ရည်ရွယ်ထားတဲ့ကိစ္စရဲ့လေးကရှိတော့သွားမယ်ထင်ပါပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်ဘာတွေဖြစ်လဲဆိုတော့မိမိအိမ်တော်ဘက်ကမိမိအပေါ်မှာနားလည်မှုအရန်တွေးတာမိမိအိမ်တော်ဘက်ကမိမိအပေါ်မှာအထင်သေးတာနောက်ပြီးမိမိအိမ်တော်ဘက်ကမိမိအပေါ်မှာလေးစားမှုတွေပျောက်ကွယ်သွားတာအဲ့ဒါမျိုးလေးတွေကြုံရတဲ့လေဒါကြောင့်မလို့အိမ်တော်ကြီးကိုတော့အနေနဲ့ဂိမ်းဆိုင်စေချင်တယ်။ကျမကြီးနဲ့ပတ်သက်ပြီးတော့စိုးကျူတော့မတွေ့ရအောင်ဒါပေမဲ့ကျမကြီးနဲ့ပတ်သက်ပြီးတော့ဆက်ဆော့ပြောခဲ့တယ်လို့ပေါ့အစင်မပြေမှုလေးတွေဇက်တိုက်ကလေးတွေကြုံလာတဲ့အခါမှာခန္ဓာရင်မရှိတဲ့သူဆိုရင်စိတ်ဖြစ်စေမှုအင်မတန်များပြီးတော့လူကစိတ်ထောင်းလို့ကိုကြည်ဆိုတဲ့အရာမျိုးလေးတွေ့ရတယ်ပေါ့နော်။ဒါကြောင့်မို့လို့မိမိဘက်ကဘာသာရေးများစွာလုပ်ကင်ပြီးတော့စိတ်တဲ့ကိုခိုင်မာအောင်တွေးပြီးတော့ဆက်ဆော့ကျမပြောခဲ့တယ်လို့မျိုးရင်းချက်စွာနေပါ။ကောင်းသောအကြောင်းအရာတွေများများတွေးပါ။ကောင်းသောအတွေးခေါ်တွေကိုအမြဲတမ်းဉာဏ်ကပွင့်နေပါ။ဒါဆိုရင်တော့အဆင်ပြေသွားပါလိမ့်မယ်။အေးချမ်းချင်းငြိမ်းချမ်းချင်းလုံးဝမရှိသေးဘူးဒီတစ်ပတ်တာကာလတစ်ခုမှာမိမိဘက်ကလေဘာလေးပဲဖြစ်ဖြစ်စိုးရိမ်ပြီးတော့ကြောက်ကြပြီးပူပန်နေရတယ်ဆိုတဲ့အဲ့ဒီနမိတ်တွေကိုပဲကိုကတွေ့နေရတယ်ဒါတွေကိုဖယ်ရှားနိုင်ရင်ပိုကောင်းတာပေါ့နော်ပြီးတော့တနင်္ဂနွေသားသမီးတွေကန်ဆမ်းမယ်ဆိုရင်ဒီတစ်ပတ်မှာသုံးတလုံးအပိုင်ကန်ပြီးတော့ထီထူးကန်ဆမ်းမှာထီကန်ကောင်းပါလိမ့်မယ်နောက်ကန်တဲ့အလုပ်လုပ်တဲ့သူတွေဆိုရင်တေချာပေါက်ကန်အားအရန်ကောင်းနေလုံးဝမျက်စိကိုဇုံမိတ်ပြီးတော့မှကန်ကိုလုပ်ပါတေချာပေါက်ဆင်ပြေပါလိမ့်မယ်လက်နာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာဖို့ရှိတယ်ရှင်လန်းလာဖို့ရှိတယ်မိမိဘက်ကစီကန်းရှိဖို့တော့လိုတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့မိမိအနေနဲ့ကိုယ်ကိစ္စမဟုတ်ဘဲနဲ့သူများကိစ္စတွေကိုအာရုံနောက်ရဲခေါင်းခံရတယ်တချို့ဆိုရင်ငွေကြေးကိစ္စတွေကိုကသူများကိုတာဝန်ယူပြီးတော့တာဝန်ခံပြီးလုပ်ပေးလိုက်တာအဲ့ဒီမှာကိုယ်ခေါင်းပေါ်ဝေပေါက်တာပဲအဲ့ခါကျတော့ကိုကပဲရှင်းပြရတယ်အရင်မသိအောင်တစ်မျိုးသိအောင်တစ်မျိုးအဲ့လိုတွေရှင်းပြရတော့ကိုတာဝန်တွေအရင်ပြီးတော့ကိုသုံးရမယ့်ပတ်စံမသုံးရတော့ဘဲနဲ့သူများအတွက်စိုက်ပြီးတော့ဖြည့်ရှင်းပြရတယ်လို့တွေ့ရတယ်ဒါကြောင့်မို့လို့ဒီတစ်ပတ်တာမှာတနင်္ဂနွေသားသမီးတွေဘာသာရေးများလို့ပါမိမိအနေနဲ့ခင်ဗျားကြီး၁၀ပါးကိုညစဉ်ညတိုင်းနေ့စဉ်နေ့တိုင်းမှာကြတော့ပါဒါဆိုရင်တော့တစ်ပတ်တာလုံး14ရက်နေ့ကနေပြီးတော့20ရက်နေ့အထိအများဆုံးအကောင်းကြီးအများဆုံးမှန်ကန်မှုတွေဆုံးဖြတ်ချက်တွေချရမယ်လို့တွေ့ရတယ်အဲ့တော့တနင်္ဂနွေသားသမီးတွေကိုအခုလိုဒီလောက်ညံ့နေတဲ့ဟာတွေအတွက်ဆရာမရေဒီယာလေးပေးခြင်းနဲ့ပြုလုပ်ဆောင်ရမယ့်ရေဒီယာကထီးတကုံကုတ်ကမူလေးဘွားကိုရွှေရောင်ပေါ့နော်အဲ့တော့ဒါတော့ရွှေရောင်ရတဲ့နေရာတွေကြာရင်ရွှေရောင်လူပေါ့နော်ရွှေရောင်မရတဲ့နေရာတွေကြာရင်တော့အဖြူရောင်လေးလူပေါ့အရောင်ကာလာထက်အဲ့ထီးတကုံကုတ်ကအစုံပါတယ်ဆိုရင်ရပြီအဲ့တော့မိမိရဲ့မွေးနံတောင်မှာသွားပြီးတော့ပြုပေးလိုက်ပါဘုရားတပည့်တော်တပတ်တာကာလာပတ်လုံးလက်လာပါတွေပွင့်လန်းပါစေစိတ်ချမ်းသာကိုယ်ချမ်းသာစွာဖြင့်အလုတ်ကံတွေကိုလုပ်ဆောင်နိုင်ပါစေနောက်ပြီးတော့ဘုရားတပည့်တော်ကိုကူညီမဲ့သူစောင့်ရှောက်မဲ့သူစောင့်မမဲ့သူတွေပေါ်ပေါက်ပါစေဘုရားတပည့်တော်ဒီလေကကြီးသုံးပါးမှကြော်ရွားနိုင်ပါစေဆိုပြီးတော့တေချာအလေးနဲ့ထားပြီးတော့ဆူတောင်းပြီးတော့အဲ့မိမိမွေးနံတောင်မှာလှူပေးလိုက်တယ်ဆိုရင်ကံအားကောင်းသွားပါလိမ့်မယ်ရှင်ထိုင်းကနေအမြဲကြီးကြီးအားပေးနေပါတယ်တဲ့ကျေးဇူးတင်လိုက်တာဘေဘီချစ်တဲ့တပည့်တဲ့အရင်ကျေးဇူးတင်ပါတယ်အခုလိုမျိုးလေးအဲလေးလေးစားစားလေးနဲ့ပေါ့ဒါကလေးစားလို့ဒီလိုမျိုးလေးတွေလောက်တာပေါ့နော်ဆရာမအပေါ်မှာယုံကြည်နေဆရာမကိုလေးစားတယ်အဲ့ဒီလိုမျိုးလေးနဲ့အမြဲတမ်းဆရာမရဲ့ live တွေမှာအမြဲတမ်းဝင်ရောက်ကြည့်ရှုပြီးတော့အခုလိုကောင်းမတ်ကလေးတွေဝင်ရေးပြီးတော့ဟိုတလေးတစားလေးနဲ့ဆရာမပေါ့အမြဲတမ်းဂရုစိုက်တဲ့ချစ်တော်မိတ်ဆွေတွေအားလုံးပြောလေဆရာမအခုလိုမျိုးလေးဒါတပတ်စာလေးတွေကိုဒါအချင်းချင်းလေးအတူချင်းလေးဆရာမဟောရတယ်ဆိုပေမဲ့လည်းပဲကျေနပ်တယ်ဆရာမကိုနေရလဲအရင်ကျေနပ်တယ်နောက်ပြီးတော့ပျော်ရွှင်နေနောက်တကယ်ကိုလိုက်လိုက်လဲလဲနဲ့လေးလေးနဲ့နဲ့ကလေးနဲ့လေးဆရာမတကယ်ကိုလုပ်ပေးပါတယ်ဒါကြောင့်ခုနကသားသမီးမိတ်ဆွေတွေဆရာမရဲ့တောင်းတနေရနေပြီးတော့မှဟောဆရာလေးကိုနိုင်ယူရင်းနဲ့ဆရာမပေးလိုက်တဲ့ရေဒီယာလေးတွေကိုလိုက်လံဆောင်ရွက်ရင်းနဲ့တပတ်တာကာလပတ်လုံးကိုလေးစိတ်ချမ်းသာသာနဲ့အဲကိုကျမ်းမာစွာနဲ့ဖြတ်သန်းနိုင်ပါစေလို့လေဆရာမအလေးနဲ့ဆုတောင်းပါတယ်ရှင်ကုရကနာဆရာမကတော့တနင်္လာသားသမီးများတော့ဟောဆရာကြီးဖြစ်ပါတယ်ခင်ဗျာအလုတ်ကင်နဲ့ပတ်သက်ပြီးတော့အလုတ်အစ်စ်ကိုပြောင်းရွှေ့လို့တဲ့မိတ်ဆွေတွေဆိုရင်အလုတ်ကင်နဲ့ပတ်သက်ပြီးအရန်ကောင်းတယ်တချို့ဆိုရင်လေဒီမှာလုပ်နေရင်တန်လန်းနဲ့ပေါ့နော်ဒီကုမ္ပဏီမှာလုပ်နေရင်တန်လန်းနဲ့နောက်ကုမ္ပဏီကိုပြောင်းချင်တာရွှေ့ချင်တာတေချာပေါက်အဆင်ပြေတယ်ဒါမိမိစိတ်ဆန္ဒသဘောပဲဒါပေမဲ့ဒီတပတ်တာကာလတခုကြီးလိုက်တဲ့အခါမှာပြောင်းမယ်ဆိုလေရေရေတင်းတင်းပြောင်းလို့ရပြီလို့ဆရာမတွေ့ရတာပေါ့နော်နောက်ပြီးတော့အယောင်းဝယ်လုပ်ကိန်းတဲ့သူတွေဆိုရင်လည်းပဲဒီတပတ်တာမှာအယောင်းဝယ်ရောင်းမဝယ်ပန်းပွင့်မယ်တင်းတင်းလာသားသမီးဆိုရင်စိုက်မှာဆိုအမြဲတမ်းလူစီကားနေမယ်နောက်ပြီးတော့အယောင်းဝယ်တွေလည်းပဲတအားကောင်းနေမယ်ကိုပြောချင်တဲ့အရာလေးတွေကိုလုပ်ချင်တဲ့အရာလေးတွေဆိုရင်လည်းပဲစီလျော်တွေတက်ပြီးတော့အဆင်ပြေနေမယ်လို့တွေ့ရတယ်
နောက်ပြီးတော့တင်းလာသားသမီးတွေမိမိရှိနေတဲ့ပိုင်းဆိုင်မှုလေးတွေကိုထွက်တတ်တယ်ထွက်တတ်တယ်ဆိုတဲ့နေရာမှာအတုံးလိုလိုထွက်သွားတယ်နောက်ပြီးတော့ပုံသွားတယ်နောက်ဒါလေးကိုမဖြစ်မနေကိုကလုတ်ကိုလုတ်ရမှာမို့လို့ရင်းနှီးလိုက်ရတယ်နောက်ပြီးတော့မြုပ်နှံလိုက်ရတယ်အဲ့လိုအကြောင်းတရားလေးတွေရှိတယ်အဲ့တော့အဲ့လိုအကြောင်းတရားလေးတွေရှိလာပြီဆိုရင်ကိုမှရှိနေတဲ့ပိုင်းဆိုင်မှုလေးတွေဟာထွက်မင်းအဲ့ထွက်တာကြီးကအထွက်ကျင်းနေကိုမှန်းထားတာ10လို့မှန်းထားတယ်ဆိုရင်50လောက်ပုံသွားမင်းကိုမှန်းထားတာက50လို့မှန်းထားရင်100လောက်ပုံသွားမင်းအဲ့ဒါလေးကိုတော့ဂရုစိုက်ပြရတာပေါ့နော်ဒီချင်းကရင်းနှီးမြုပ်နှံမှုမကောင်းသေးဘူးမြုပ်လိုက်ပြီဆိုရင်လည်းပဲတကယ်လို့ဟာမဖြစ်မနေမြုပ်ရတော့မေးဆိုရင်လည်းပဲမြုပ်ထားပြီးရင်ဒီတပတ်တော်တွေနဲ့မှငွေပြန်မပေါ်ဘူးအဲ့ဒါကိုစောင့်နိုင်နေဆိုရင်တော့မြုပ်တကယ်လို့အဲ့ဒီဥစားကိုမစောင့်နိုင်ဘူးကိုကချက်ချင်းမှငွေပြန်မပေါ်ဘူးဆိုရင်တစ်ဖက်မှာကို့အတွက်အခက်အခဲရှိတယ်ဆိုရင်တော့မမြုပ်နဲ့အောင်လို့ဆရာမတိုက်တွန်းချင်နေပြီးတော့တင်းလာသားသမီးမိတ်ဆွေတွေကလေမိမိတငယ်ချင်းတွေမိမိရဲ့အပေါင်းအသင်းတွေမိမိရဲ့မိတ်ဆွေတွေရဲ့အကူအညီကောင်းလေးတွေရဖို့ရှိတယ်။ကိုနှုတ်ကနေပြီးတော့ပြောလိုက်ပြီးဆိုလို့ချင်းကိုတငယ်ချင်းအပေါင်းအသင်းတွေကအရင်အကူအညီပေးချင်တာ။နောက်ကိုမျက်နှာလေးကိုတွေးလိုက်ပြီးဆိုရင်လည်းပဲအချီတက်ကလေးတွေပွင့်ပြီးတော့မှတစ်ဖက်လူကလေကိုကိုချစ်ခင်ပြီးတော့မှဗာလီပဲဖြစ်ဖြစ်လှုပ်ပေးချင်နေတာ၊ကင်ပေးချင်နေတာ။အဲ့လိုမျိုးလေးတွေကိုကိုကအဆင်ပြေနေမယ်လို့တွေးရတာပေါ့နော်။ပြီးတော့တင်းလာသားသမီးတွေဆိုရင်အခုဒီတပတ်တာကာလတစ်ခုမှာကိုကလေဘာဒီကောင်းရှုပ်ရလဲဆိုတော့အိမ်နဲ့ပတ်သက်တာလေးတွေနည်းနည်းကောင်းရှုပ်ရတယ်။ဒါပေမဲ့ကိုကလုတ်ပေးနိုင်တယ်။ဥပမာတချို့ဆိုရင်အိမ်အပေါ်မှာကိုကဘာလေးတွေလုတ်ပေးထားပဲ။ဘာလေးတွေရည်ရွယ်ထားတယ်။အိမ်ဆောက်ချင်တယ်။ဒါမှမဟုတ်အိမ်ရောင်းချင်တယ်။အိမ်ကိုပြုတ်ပြင်ချင်တယ်။နော်အဲ့လိုဆိုင်ကန်းငှားချင်တယ်။ဆိုင်ကန်းလေးဖွဲ့ချင်တယ်အိမ်မှာပဲ။အဲ့လိုမျိုးဆိုလို့ချင်းအုံနောက်တော့ချောက်ရတယ်။တို့တော့အဆင်ပြေသွားတယ်။ဘာလို့ကိုဖြစ်ချင်တဲ့ရည်ရွယ်ချက်ကလေးကိုကိုယ်လုတ်နိုင်သွားတယ်လို့တွေ့ရတာပေါ့နော်။အောက်လက်ငယ်သားကံကြတော့လုံးဝမကောင်းဘာဖြစ်လို့လဲဆိုတော့အောက်လက်ငယ်သားကကိုကဓာတ်ဆိုလို့ချင်းသူတို့ကဟိုဟာအဲကိုကဒီလိုမျိုးရပလက်ဆိုသူတို့ကကာကြီးအဲ့လိုမျိုးလေးတွေပေါ့နော်နည်းနည်းလေးဟိုမချေမငန်လေးတွေလည်းခံရတတ်တယ်ပြီးတော့ကိုကအလုတ်ထဲမှာခေါင်းဆောင်တောင်းဝေကြနေတယ်ကိုရဲ့အောက်လက်ငယ်သားကိုပတ်ခနဲ့ပြန်ပြောလိုက်တာပြီးတော့ချင်းကိုအောက်လက်ငယ်သားကကိုအပေါ်မှာကိုရာမှာကိုမကောင်းချောင်းနေတာအားပြောနေတာဒီလိုမျိုးလေးတွေနဲ့ကိုကအောက်လက်ငယ်သားနဲ့ပတ်သက်လို့ချင်းကိုပြန်ကြရင်စိတ်မကောင်းဖြစ်တာပေါ့နော်ဒီလိုအောက်လက်ငယ်သားကိုအကြောင်းပြုပြီးတော့မှကိုမှစိတ်နှောက်ရှက်တွေတစ်ခုပြီးတစ်ခုကြုံရတတ်တယ်အဲ့တော့ကိုဘက်ကနေပြီးတော့အင်မတန်စိတ်ရှည်ပြီးတော့မှတီးခံပြီးတော့မှတေချာနားလည်အောင်နားဝင်အောင်တေချာပြောပြနိုင်နေဆိုရင်ဒီအောက်လက်ငယ်သားနဲ့ကိုနဲ့ကြားထဲမှာဘာပြဿနာမှမရှိတော့ဘူးပေါ့နော်ရန်အနေနဲ့လုံးဝမတွေ့ရဘူးတနေ့မှသားသမီးတွေကစိတ်နှောက်ရှက်ပဲအမြဲဖြစ်ရတာရန်တော့မရှိဘူးအတိုက်ခိုက်တော့မရှိဘူးကို့ချစ်သူခင်သူတွေတော့ပေါ်တယ်ဒါပေမဲ့ကိုကဘာပဲဖြစ်ဖြစ်စကားပြောပြီးဆိုလို့ချင်းဟိုသူများတစ်ခုကိုကပို့ပြီးစိတ်နှာထားပြီးပြောလိုက်တဲ့အခါမှာအဲ့တော့ဂယုနာဒေါသတွေအမြဲတမ်းရှိနေတဲ့အခါမှာတခြားလူတွေနဲ့ကိုနဲ့အဆင်မပြေဖြစ်တာလေးတွေဒီတစ်ပတ်တာမှာတွေ့ရတယ်အဲ့တော့ကို့ဘက်ကလည်းစိတ်တူနေတာတွေဒေါသထွက်တာတွေဂယုနာဖြစ်နေတဲ့ဟာတွေအကုန်လုံးရှော့ပြီးတော့ပြေဟာပြေချောင်းလေးဆက်ဆံလိုက်မယ်ပြေဟာပြေချောင်းလေးပြောလိုက်မယ်ဆိုရင်ဒါလေးတွေကအဆင်ပြေသွားပြီလို့တွေ့ရတယ်တနင်္လာသားသမီးရဲ့အခြေအယူကြည့်တဲ့အခါမှာအလိန်ညာခံရတတ်တယ်မိမိချစ်သူကမိမိအပေါ်မှာလိန်မင်းညာမင်းအဲ့တော့လိန်နေညာတယ်ဆိုတဲ့နေရာမှာကို့ကိုကောင်းစေချင်လို့လိန်လိုက်တယ်ဆိုရင်ပြဿနာမရှိဘူးအဲ့လိုမျိုးမဟုတ်ဘဲနဲ့ကို့ကိုအဆက်အသွယ်ဖျက်ချင်လို့လိန်ခံရတယ်ဆိုရင်တော့ကို့ဘက်ကသူများလိန်တာကိုမခံပါနဲ့အဲ့တော့တခခုဆိုလို့ချင်းကို့ဘက်ကအရာအလုံးကိုကြောခိုင်းပြီးစွန့်လွတ်နိုင်အောင်ကြိုးစားပါအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်တော့တနင်္လာသားသမီးတွေဟာအိမ်တော်ကြီးမှာတကြဲချင်းဆိုလို့စကားများရတတ်တယ်ဒါပေမဲ့စကားများတာများတာပဲအိမ်တော်ကြီးကွဲတာကွာတာလုံးဝမတွေ့ရအောင်နော်တင်လာသားသမီးကျမ်းမာယူကြည့်တော့ခြေထောက်အောက်ပိုင်းလေးတွေကျမ်းမာရင်းညံ့တယ်ခြေထောက်ကလေးတွေရောင်းနေတာနောက်ပြီးတော့ခြေထောက်ကလေးတွေဖောနေတာအဲ့ဒါလေးတွေဖြစ်တတ်တယ်အဓိကတော့လေးဘက်နာပေါ့နော်လေးဘက်နာကိုဂယုစိုက်ပေးပါတချို့အရေပြားလေးဘက်နာရှိတယ်သွေးလေးဘက်နာရှိတယ်အဲ့တော့ဘာလေးဘက်နာနဲ့ပတ်သက်ပြီးကျမတို့ကမရှိဘူးကျွန်တော်တို့ကမရှိဘူးဆိုရင်ကြောက်စရာမရှိဘူးဒါပေမဲ့လည်းပဲအဲ့လိုရှိတဲ့သူဆိုရင်တော့သတိထားပေးရတယ်စိတ်ဝစီကံလေးတွေလည်းပြဖို့ရှိတယ်ပေါ့နော်ဟိုဆွဆွဝဝတော့မတွေ့ရဘူးယောဂါဆိုတော့မတွေ့ရဘူးကိုယ့်ရဲ့မကောင်းတဲ့အခန့်လေးရှိတဲ့ဥစ္စာကဒီအချိန်မှာကြွာတာပေါ့နော်အဲ့ဒါလေးဖြစ်တတ်တယ်ဒါလေးသတိထားပေးရတယ်တနင်္လာသားသမီးကဒီလိုအချိန်မှာကိုကိစ္စတဲ့သူများကိစ္စအတွက်ကိုမငြိမ်းချမ်းနိုင်ဖြစ်နေတာကိုကတော့ဘာမှပြဿနာမရှိဘူးဒါပေမဲ့သူများကိုလှုပ်ပေးချင်လွန်းလို့ဟောပေးချင်လွန်းလို့နော်ဖြည့်ရှင်းပေးချင်လွန်းလို့အဲ့လိုမျိုးလေးနဲ့မငြိမ်းချမ်းမှုပူပန်နေရတယ်လို့တွေ့ရပါတယ်တနင်္လာသားသမီးတွေကဒီတစ်ပတ်မှာကံအလွန်ကောင်းတယ်အဲ့တော့ထီထိုးမယ်ဆိုရင်တစ်တလုံးအပိုင်ကင်ပြီးတော့ထီထိုးကန်စမ်းမှာဒါဆိုရင်ထီကန်ကောင်းမယ်ဒီမှာပါတယ်ကံဖြင့်အလုံးလုပ်တဲ့သူတွေဆိုရင်လည်းပဲကံအားအလွန်ကောင်းနေပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့အင်မတန်မှလက်ရှင်ပဲလက်လာပါတွေပွင့်တောင်းလျှောက်ကိုဝင်လာမဲ့စိတ်တဲတဲရရှိပိုင်ဆိုင်စီမင်းလို့တွေ့ရတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါတွေရှိတယ်ဆိုတော့မိမိကအောက်လက်ငယ်သားသားသမီးတွေအတွက်ကိုပူပန်နေရတယ်။ကိုကလုပေးချင်နေတယ်၊ကိုကကင်ပေးချင်နေတယ်။ဒါပေမဲ့ကိုမှအင်အားမရှိဘူး။အဲ့လိုအင်အားမရှိလို့ကိုမှစိတ်ပူနေရတာမျိုးလေးတွေရှိတယ်။ကိုကလုပေးနိုင်တယ်၊ကိုကကင်ပေးနိုင်တယ်။ဒါပေမဲ့အောက်လက်ငယ်သားသားသမီးကကိုပြောတဲ့စကားလေးနားမထောင်လို့ကိုမှမငြိမ်းချမ်းဘူးပူပန်နေရတယ်လို့တွေ့ရပါတယ်။တနင်္လာသားသမီးတွေအတွက်ကိုတပတ်ဆိုင်ရတရားလေးပေးချင်နေ။ဘာပဲပြောပြောကိုလိုချင်တဲ့တက်ကက်ကိုရောက်ဖို့အတွက်ကိုလိုရတဲ့ရေရည်ရလေးဆိုလဲမမအောင်ပေါ့နော်အဲ့ဒီအတွက်ပြုလို့ဆောင်ရမယ့်ရေရည်ရလေးက
အိမ်ဖျားမှာတည်တည်သုံးမျိုးဆုံးတော့ကပ်ပေးပါဘယ်တည်တည်မဆိုကျွေးပကံများထဲမှာတည်တည်သုံးမျိုးတေချာခွဲစိတ်ပြီးတော့မှမြတ်စွာဘုရားကိုလှူလိုက်ပြီဆိုတာနဲ့မိမိဖြစ်ချင်တဲ့ကိစ္စလေးတွေဒီတစ်ပတ်တောင်မှလုံးဝပြည့်ပြည့်စုံစုံနဲ့ပြည့်လေသွားပြီလှူတွေ့ရပါတယ်ရှင်။ငါသားသမီးတွေတော့ဘုရားနာဆရာမှာကတော့အင်္ဂါသားသမီးများတို့ဟောဆရာကြီးပဲဖြစ်ပါလေခင်ဗျာ။အင်္ဂါသားသမီးမိတ်ဆွေတွေအလုံးနဲ့ပတ်သက်တဲ့ကိစ္စရက်ကိုပြောရမယ်ဆိုရင်အလုံးမှာတိုက်ခံလေးများတယ်ဒါပေမဲ့လည်းကိုကလုံနိုင်တယ်အပြိုင်ဆိုင်လေးရှိတယ်သို့တော့ကိုကနိုင်သွားမယ်အဲ့တော့ဘာပဲပြောပြောအလုံးနဲ့ပတ်သက်ပြီးတော့အတိုက်ခိုက်ပေးရှိရှိအပြိုင်ဆိုင်ပေးရှိရှိကိုကဟိုအောင်းနိုင်မယ်ပေါ့နော်ကိုကတခုခုဆိုလုံနိုင်သွားမယ်အဓိကကို့အရည်ချင်းပေါ့ကို့အရည်ချင်းကအရည်ချင်းတက်ခံရှိတဲ့အတွက်ကြောင့်မို့လို့အင်္ဂါသားသမီးတွေဘာပဲလုံလုံအထက်လူကြီးကဘာပဲခိုင်ခိုင်ကိုကတည်တည်ချာချာကိုလုံနိုင်ခိုင်နိုင်တဲ့ထင်မှာပါတယ်နောက်စိတ်လဲစိတ်ဆက်တယ်တောင်းလဲစိတ်တယ်အဲ့လိုမျိုးလေးတော့ရှိတယ်ပေါ့နော်အင်္ဂါသားသမီးတွေနောက်ကအင်္ဂါသားသမီးရောင်းဝယ်လုပ်ကြတဲ့သူတွေဆိုရင်လေဒီအချိန်မှာအရောင်းဝယ်နဲ့ပတ်သက်ပြီးတော့ဥမာပစ္စည်းတွေတူလောင်တာတို့အရန်ကောင်းတယ်ဒီအချိန်မှာပစ္စည်းလေးတွေတူလောင်တာရသလောက်ပေါ့နော်ကိုမပစံရှိသလောက်ကလေးဝယ်ထားချမ်းသာပြီးရင်အောင်းတာအဲ့ပစ္စည်းလေးတွေကိုအော်နောက်မှဒီပစ္စည်းလေးတွေပြန်ထုတ်ရအောင်ကိုကအမြင့်အဲတေချာပေါက်အကျိုးမြတ်ကလေးများများရမယ်တင်ပါပါတယ်ဒါကြောင့်အင်္ဂါသားသမီးတွေတေချာပေါက်အလုပ်ကင်လေအဆင်ပြေမယ်ပြန်ဆန်တော့ရှိတယ်သို့တော်လည်းပဲကိုကကနိုင်ရမယ်လို့တွေ့ရတယ်နောက်အင်္ဂါသားသမီးတွေမိမိကလေကိုကစကားပြောရင်အင်မတန်အပြောဆိုတယ်တိုးတော့စိတ်ရင်းကောင်းတယ်အဲ့အပြောဆိုတာကြောင့်သူများကကိုကိုရန်ယူထားတာမုန်းတီးတာနော်သူများကကိုကိုအဲ့လိုမျိုးတစ်ခုခုဆိုလို့ချင်းအတချို့ဒီလောက်ပေါက်ဆိုးတော့ကိုကငါတစ်ခုခုနဲ့ငါလုတ်လိုက်ချင်တာအဲ့လိုမျိုးလေးတွေခံရတတ်တယ်ဒါကြောင့်မလို့အင်္ဂါသားသမီးတွေပြောတာဆိုတာလေးကိုသတိထားပါကိုကစိတ်ရင်းဘလောက်ပဲကောင်းကောင်းကိုပြောလိုက်တဲ့လေးပေါက်နဲ့ကိုပြောလိုက်တဲ့စကားလုံးကြောင့်တစ်ဖက်လူကနာကြီးသွားတာဖြစ်ခဲ့တယ်ဆိုရင်ကို့အတွက်ရလမကောင်းဘူးနော်ဒါလေးကိုသတိထားပေးနော်မိတ်ဆွေဆရာသမားကံအရန်ကောင်းနေအင်္ဂါသားသမီးတွေကအမြဲတမ်းကူညီမဲ့သူပေါ်တယ်မိတ်ဆွေကံလည်းကောင်းနေဆရာသမားကံကောင်းနေဘာဖြစ်လို့လဲဆိုတော့ဖင်ပေါ်ကောင်းပေါ်လည်းရှိတယ်အလုပ်ကိုလည်းမပြေးမပြေးလုပ်ချင်နေတောင်းလဲရှိတယ်လှုပ်လှုပ်တဲ့ခါမှလည်းစိတ်ဆက်တယ်ပြီးတော့အဲ့လိုအင်္ဂါသားသမီးတွေကတခုခုဆိုလို့ချင်းဟိုစိတ်ညံလက်ညံနဲ့ဘာလေးပဲလှုပ်လိုက်လှုပ်လိုက်လှုပ်လိုက်တဲ့အနေအထားမှာတည်တည်တတ်တတ်ရှိတယ်ထင်မှာပါတယ်မလှုပ်ချင်တော့မလှုပ်ဘူးလှုပ်ရင်လည်းအဲ့လိုတည်တည်တတ်တတ်လှုပ်တဲ့ထင်မှာပါလို့ဆရာသမားလည်းချစ်တယ်မိတ်ဆွေတွေကလည်းချစ်တယ်ဘာလေးပဲဖြစ်ဖြစ်ယုံကြည်တယ်အားကိုးတယ်လို့တွေ့ရတယ်အင်္ဂါသားသမီးတွေတချို့ဆိုရင်အိမ်ရောင်းဝယ်လုပ်ချင်တာဆိုင်ကအရောင်းဝယ်လုပ်ချင်တာဒီတစ်ပတ်ထဲမှာတေချာပေါက်အဆင်ပြေမယ်အဲ့တော့ဆိုင်ထားပြီဆိုကြတဲ့နောက်တော့ဖြစ်ပြီလို့မှတ်လိုက်တော့ဥမာတချို့ဆိုလို့ချင်းလေအိမ်နဲ့ပတ်သက်ပြီးအရောင်းဝယ်လုပ်ဖို့အတွက်ကိုစကားပြောနေတယ်တချို့ကကြာကိုအိမ်ပေါ့ကိုအိမ်ကိုအငားငားချင်တာအဲ့လိုအငားငားချင်တဲ့သူတွေဆိုရင်လည်းပဲလာပြီးမေးမြန်းထားတယ်တေချာတဲ့တစ်ပတ်အတော်တွင်အဲ့ဒီဥစားအငားတက်သွားမှာအငားရသွားမှာအဲ့တချို့ကြတော့အိမ်ကိုရောင်းချင်တာရောင်းချင်တဲ့အခါကျလို့ချင်းလာမေးတာပေါ့ဇီးလေးတွေလာမေးတာပေါ့ဒီအိမ်ဘယ်လောက်နေရောင်းပါလဲဒီဆိုင်ကဘယ်လောက်နေရောင်းပါလဲအဲ့လိုလာမေးတဲ့သူစတိုက်ပေါ်လာပြီဆိုကနေကကိုကကံအောက်ကိုရံကောင်းနေတယ်လို့တွေ့ရတယ်နော်အောက်လက်ငယ်သားနဲ့ပတ်သက်ပြီးဆိုရင်တော့သတိထားပေးရတယ်။အောက်လက်ငယ်သားတွေကမိမိစီကနေထွက်သွားတာထွက်သွားတယ်ဆိုတော့အလုံးလုံးလုံးထွက်သွားရင်ပြဿနာမရှိဘူးလေ။စိတ်ဆိုးပြီးစကားတွေများပြီးတော့ပြဿနာတွေတက်ပြီးထွက်သွားတယ်ဆိုရင်အဲ့ဒါကိုယ်ရမှာကိုယ်ကစိတ်ကြီးညံပင်မှန်းရမယ်၊မွန်းကျန်ရမယ်။အောက်လက်ငယ်သားတွေထပ်ပူပန်ရမယ်။တချို့နေနိုင်တဲ့သူဆိုတော့ကောင်းတာပေါ့။မနေနိုင်တဲ့သူကျတော့စိတ်ပင်ပန်းတာပေါ့နော်။အင်္ဂါသားသမီးရဲ့ရန်အန်ဒီရတော့ရန်အန်ဒီတော့မတွေ့ရဘူးဒါပေမဲ့ပတ်ဝန်းကျင်နဲ့အနေငယ်စကားများရတာလေးတွေဖြစ်တတ်တယ်အဲ့တော့မိမိဘက်ကနေဆင်ခြင်လိုက်ပါတခုခုဆိုရင်ပတ်ဝန်းကျင်ရဲ့ကိုယ့်အပေါ်မှာပေါ့နော်ဟိုအပြစ်ပြပြောခံရအောင်ကိုယ့်ဘက်ကနေထိုင်လိုက်ပါဒါဆိုရင်တော့ဒီကြပေါ့အစီအပြေသွားမယ်ရန်အန်ဒီလုံးဝမတွေ့ရဘူးအချီးအင်းနဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးရဲ့အယမ်းမျက်နှာပွင့်မယ်လူကြည့်လူကလည်းပေါ်မယ်မျက်နှာပွင့်လုံးအားကြီးလုံးလို့ချစ်သူရှိတဲ့သူတွေဆိုလို့ချင်းကိုယ့်ချစ်သူကတဝင်တူခြင်းကိုခံရတယ်အဲ့တော့ပြဿနာတဝင်တူတဲ့ပြဿနာနဲ့ပဲခဏခဏရန်ဖြစ်ရမှာဇန်နဲ့ပြဿနာမဖြစ်ဘူးအိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါကျတော့မိမိအိမ်တော်ဘက်ကအလုတ်အကင်ပေါ့နော်အဲ့ဒီအလုတ်အကင်ခွန်လန်းလေးတွေပေါ်လို့ဒါမှမဟုတ်လို့ချင်းလည်းပဲမိမိအိမ်တော်ဘက်ကနေပြီးတော့မှခကြီးထွက်ပြီးတော့မှအလုတ်လုတ်ရတော့မှအဲ့ဒီအတွက်ကိုအလုတ်တွေရှုပ်ပြီးပြာများနေရမယ်ထင်ပါပါတယ်ဒီကြပေါ့အစဉ်ပြေတဲ့အလုတ်ကင်လေးလည်းပဲကျမကြီးနဲ့ပတ်သက်ပြီးတော့အဓိကတော့လေဝမ်းပိုက်မကောင်းတာပေါ့အင်္ဂါသားသမီးတွေကအစာအိမ်ရောင်းတာအစာအိမ်နာတာအစာမှားတာစာရီမှားပြီးဘိုက်ကြီးရလေးဆွဲဆုပ်ထားသလိုတင်းနေတာပြီးရင်အစာတွေကမှားပြီးတော့ဝင်းတွေချုပ်တာအဲ့လိုမျိုးခံရတဲ့တည်းအဲကြောင့်ဘိုက်ကယူဆိုင်ပြရတယ်နော်အေးချမ်းမှုငြိမ်းချမ်းမှုကြည့်လိုက်တဲ့အခါကျတော့အင်္ဂါသားသမီးတွေကအေးချမ်းပဲငြိမ်းချမ်းပဲသို့တော့ကိုနှိုက်ကနေပြီးတော့မှအရာရာကိုလိုက်ပြီးတော့မှဒေါင်းတွေစီးပြီးတော့မှတေချာစိတ်ဆက်ပြီးတော့မှလိုက်ပြီးပြောနေတယ်ဆိုနေတယ်လုံနေတယ်ကိုင်းနေတယ်အင်္ဂါသားသမီးကျတော့မအေးချမ်းစိတ်မောရတာပေါ့နော်ကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာထီကံအရန်ကောင်းတယ်အဲ့တော့ဒီတစ်ပတ်တာမှာအင်္ဂါသားသမီးတွေရှစ်တလုံးကိုအပိုင်ကန်ပြီးတော့ထီတူကန်ဆန်းမယ်ဆိုရင်အင်မတန်မှထီကံကောင်းတယ်လို့တွေ့ရတယ်လက်လာပိုင်းနဲ့ပတ်သက်ပြီးတော့ဝင်တော့လာတယ်ဒါပေမဲ့အကုန်လုံးပြန်ထွက်သွားတယ်အဲ့ဒါလေးတော့ရှိတယ်နော်ဒါကြောင့်မို့လို့အဲ့တော့အကုန်လုံးပြန်ထွက်တယ်ဆိုတော့ကိုယ့်လက်ထဲမှာထားနေကိုယ့်လက်ထဲမှာငွေကြီးအများကြီးရပြီဆိုတာနဲ့အင်မတန်စိတ်ချရတဲ့နေရာလေးကိုထားလိုက်တယ်ဆိုရင်အဆင်ပြေပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဘာမှပူပန်စရာမရှိဘူးမိမိအနေနဲ့လက်ထဲမှာငွေရှင်လာပြီဆိုတာနဲ့ဘယ်နှမ်းမှလိုအပ်နေလဲဘာအလှလေးလိုရမလဲဘာသာတရားနဲ့ပတ်သက်ပြီးဘာလေးလိုအပ်လဲဒါပဲချောင်းနေတာအဲ့တော့အင်္ဂါသားသမီးလက်ထဲပတ်စံမရောက်နိုင်တဲ့ရောက်လိုက်တာနဲ့လှူဖို့ကချောင်းနေပြီလို့တွေ့ရတယ်ဒါကြောင့်ကောင်းတယ်လေဒီအပြုတ်မှုလေးတွေကကောင်းတဲ့အပြုတ်မှုလေးတွေဟုတ်တယ်နော်အဲ့တော့အင်္ဂါသားသမီးတွေအတွက်ကိုရရရလေးဆင်မပေးခြင်းလေး
အင်္ဂါသမီးမိတ်ဆွေများပြုလုပ်ဆောင်ရမယ့်ယရိယာလေးရလွဲကူပါတယ်အဓိကတော့ဟိုတတိဆန်လေးတွေကိုအစာကျွေးတာပေါ့နော်ကြောင်လေးတွေခွေးကလေးတွေကြက်ကလေးတွေငှက်ကလေးတွေခိုးကလေးတွေအဲ့ဒါလေးတွေကိုအစာများများကျွေးပြီးတော့မှဒီတပတ်တာအတွက်ကိုတေချာယရိယာလေးကိုဆူတောင်းလိုက်မယ်ဆိုရင်ယရိယာလေးလိုက်ပြီးတော့မှတေချာလေးဆူတောင်းလိုက်မယ်ဆိုရင်အခက်ခဲမရှိပဲနဲ့လိုတာမရှိပြီးပြီဆိုမဲ့ဒီမှာပါပါတယ်ဘုဒ္ဓဂန္ဓာဆင်ရမကတော့ဘုဒ္ဓဥဒ္ဒသမီးများအတွက်ဟောဆရာကြီးဖြစ်ပါတယ်ဘုဒ္ဓဥဒ္ဒသမီးတွေအလုတ်ကံကိုကြည့်လိုက်တဲ့အခါမှာတချို့အလုတ်နဲ့ပတ်သက်ပြီးတော့အင်တာဗျူးဖြေဆိုထားတာတွေလေအလုတ်တွေကြောက်ရမယ်နော်တပတ်တော်အတွင်းထဲမှာ14ရက်နေ့ကနေ20ရက်နေ့အတော်အတွင်းထဲမှာအလုတ်ကံနဲ့ပတ်သက်ပြီးတော့ဆက်သွယ်ကောင်းရမယ်ပြည်ရွေးမဲ့ဖြစ်ဖြစ်ပြပပဲဖြစ်ဖြစ်အလုတ်ကံလေးဆက်သွယ်ကောင်းရမယ်လို့တွေ့ရတယ်အလုတ်ကံလေးတွေကောင်းနေအယောင်းဝင်နဲ့ပတ်သက်ပြီးဆိုရင်လည်းပဲအယောင်းဝယ်လေးကောင်းနေရောင်းပန်းဝယ်ပန်းလေးပွင့်လန်းပြီးအယောင်းဝယ်နှီးနေတဲ့သူတွေဆိုရင်တရက်နှစ်ရက်ပဲအလုံးဆုံးရှိရင်နောက်ပိုင်းဇက်တိုက်ကိုရောင်းဝယ်ပြန်ပွင့်သွားမယ်ထင်ပါပါတယ်ဒီအချိန်မှာကျတော့မိမိရှိနေတဲ့အရာလေးတွေထုတ်သုံးရတဲ့အဲ့တော့ပစ္စည်းလေးတွေထွက်နေတယ်ပေါ့နော်ကိုပိုင်ဆိုင်တဲ့အရာပေါ့ကိုဘာပိုင်ဆိုင်လဲပိုင်ဆိုင်မှုလေးတွေဟာအပြည့်ရောက်နေတယ်ထွက်နေတယ်ဒါပေမဲ့အတုံးလုံးလုံးထွက်သွားတာလို့တွေ့ရတယ်အဲ့လိုအလဟသက်ပျောက်ပြက်သွားတာမျိုးတော့မတွေ့ရပေါ့နော်ဒီတစ်ပတ်တော်တဲ့နဲ့မှာလေဗုဒ္ဓဟူသားသမီးတွေ14ရက်နေ့ကနေ20ရက်နေ့အထိသတိထားမယ့်အကြောင်းအရာလေးတစ်ခုရှိတယ်။အဲ့ဒါဘာလဲဆိုတော့ငွေကြီးနဲ့ပတ်သက်ပြီးတော့အဲ့ဒီအုပ်အော်တောင်းနေပေါ့နော်ငွေကြီးကိုရှင်းရတာငွေကြီးနဲ့ပတ်သက်ပြီးတော့ပြဿနာကြီးကြီးမားမားပေါ်တာအဲ့ဒါလေးကိုဂရုစိုက်နေပါ။ကိုကရစရာရှိတာပဲဖြစ်ဖြစ်ကိုကပေးစရာရှိတာပဲဖြစ်ဖြစ်အဲ့ဒီကိစ္စရဲ့ကလေးဒီမှာငွေကြီးနဲ့ပတ်သက်ပြီးတော့အုပ်အော်တောင်းနေပြဿနာတက်ဖို့ရှိတယ်။အချက်တွေအကျိုးနဲ့ဖြစ်ဖို့ရှိတယ်။ဒါလေးကိုဂရုစိုက်ပြရတယ်။အဲ့တော့ကိုဘက်ကဒီလိုမဖြစ်အောင်နေရမှာပေါ့နော်။အဲ့တော့ကိုဘက်ကမဖြစ်အောင်ဇမကြီးကျမတို့ကဘယ်လိုလုပ်ရမှာလဲတကယ်တော့အဲ့လိုလေးတွေရေဆိုင်နေရတဲ့အပိုင်းကဏ္ဍလေးတော့ရှိတယ်ဆိုလို့ရှိရင်ကိုဘက်ကဘာသာရေးလုပ်ပြီးဇမရေရရပြီးမယ်။အဲ့ပြီးလိုက်တဲ့ရေရရကိုတပတ်လုံးလေးလေးနဲ့နဲ့လုပ်သွားမယ်ဆိုရင်တော့တွေးဖယ်သွားပါလိမ့်မယ်။ပြီးတော့မိတ်ဆွေကံကိုကြည့်လိုက်တဲ့အခါကျတော့မိတ်ဆွေတွေကကိုယ့်ကိုကူညီပါတယ်ဒါပေမဲ့ကိုယ့်ဘက်ကတစ်ခါတစ်ခါမှအမြဲတမ်းလीဟိုလုံနေရင်ကင်နေရင်တန်းတန်းနဲ့လူဆိုတော့ဟိုအမြဲအဆင်ပြေနေတာအမြဲတာယာနေတာအမြဲပျော်ရွှင်နေတာမရှိဘူးပေါ့နော်မိမိမှာတချို့ကိစ္စလေးတွေအိမ်နဲ့အဆင်မပြေတာလေးတွေရှိမယ်ကိုကြီးကိုယ်တော်ကိစ္စအဆင်မပြေတာလေးတွေရှိမယ်အဲ့လိုအဆင်မပြေတဲ့မှုလေးတွေကြုံကြိုက်သွားတဲ့အခါမျိုးမှာလူဆိုတာဂရိကဝတ်တွေပြတ်တက်ပြီအဲ့တော့ဂရိကဝတ်ကိုပြတ်တက်တဲ့အကြောင်းအရာလေးတွေများလာတဲ့အခါကျတော့တစ်ခါနေနှစ်ခါနှစ်ခါနေသုံးခါဒီလိုဖြစ်လာတဲ့အခါကျတော့ကိုယ်လေးစားမှုပေါ့နော်မိတ်ဆွေအပေါင်းတင်ကိုယ်လေးစားမှုတွေအားကြလာတယ်အဲ့ဒါမျိုးဂရုစိုက်ပြီးအဓိကတော့လေကိုယ်ဂရိပေးထားတဲ့အရာတခုကိုယ့်ဘက်ကနေတီအောင်ဖန်တီးလိုက်အဲ့လိုတီအောင်ဖန်တီးပြီးတော့မှနောက်မှကိုယ့်ဘာသာကိုဟိုကလပံပြန်ထွေးထိုးဒါဆိုရင်အဆင်ပြေတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကိုယ်ဂရိပြတ်တာအရင်များသွားပြီဆိုရင်လူတွေရဲ့လေးစားမှုတအားကြသွားပြီဆိုရင်ကိုယ်လည်းပြောရဆိုရတဲ့အခါမှာဟိုကိုယ့်ရှိမှာတော့ပြည့်တနာမရှိဘူးကိုယ်ကိုယ်ရကြအာသူကအလကားပါစကားတွေပြောပြောပြီးတော့ဘာမှလည်းတီတီတန်တန်နေတာလည်းမဟုတ်ဘူးဆိုတဲ့အကြောင်းတရားလေးဝေဖန်ခံလိုက်ရရင်မကောင်းဘူးပေါ့နော်ဒါကြောင့်မို့လို့အဲ့ဒီအကြောင်းအရာလေးယူဆိုင်ပြပါအင်မတန်မှတိတိကျကျလုပ်တတ်တဲ့သူအင်မတန်မှဂရိကဝိအရန်တီတဲ့သူဆိုရင်တော့ဒါကြီးကပြောချင်တာမရှိဘူးပြဿနာမရှိဘူးပေါ့နော်ပြီးတော့အခုဒီအချိန်ကာလမှာလေဗုဒ္ဓဟူသားသမီးတွေသားသမီးတွေအတွက်ကိုပူပန်နေရတဲ့ကိစ္စတွေအလုံးစုံအဆင်ပြေသွားမယ်အဲတပတ်တာကာလတစ်ခုမှာ14ရက်နေ့ကနေ20ရက်နေ့အထိမိမိသားသမီးတွေဇီယာနေပြီးတော့မှအကူအညီကောင်းလေးတွေရတာအဆက်အသွယ်ကောင်းလေးတွေရတာသားသမီးရဲ့အဲ့လိုမျိုးပေါ့နော်ဟိုကိုယ်ကိုတိထက်ခြင်းခံရတာဒါလေးတွေကြုံရတဲ့တယ်ဒါသားသမီးမရှိတဲ့သူကြတော့အောက်နိုင်ငံသားပေါ့တူတူမတွေပေါ့နော်ပြီးတော့ကိုခေါ်ထားတဲ့သူကိုယုံကြည်ရတဲ့လူတွေအဲ့လိုမျိုးအောက်နိုင်ငံသားတွေရဲ့ကိုယ့်အပေါ်မှာဂါရဝပြုခြင်းပြီးတော့လေးစားခြင်းဂရုစိုက်ခြင်းကျင်နာခြင်းအဲ့ဒါလေးတွေခံရဖို့ရှိရင်ကောင်းတယ်နော်ဘုဒ္ဓဟူသားသမီးယံအနေကိုကြည့်လိုက်တော့ယံအနေတော့မရှိဘူးဒါပေမဲ့ဆဆူကပြောခဲ့တဲ့လိုမျိုးပေါ့နော်ကိုယ့်ဘက်ကနေပြီးတော့တခုခုအကြောင်းအရာလေးဂရီပေးလိုက်လို့အဲ့ဒီဂရီတစ္ဆာပြတ်သွားတယ်ဆိုရင်ပြဿနာတက်သွားတဲ့အကြီးအကျယ်ကြီးရနေပြီးတော့မှယံဖြစ်တဲ့တယ်အဲ့ဒါလေးကိုတော့ဂရုစိုက်ပေးရတယ်မဖြစ်တော့ကောင်းတာပေါ့နော်ရှောင်ပေးနိုင်ရင်ပို့ပြီးတော့အစီအစဉ်ပေးပါမယ်ဘုဒ္ဓဟူသားသမီးရဲ့အချင်းကိုကြည့်လိုက်တဲ့အခါမှာအေးအေးချမ်းချမ်းလေးနဲ့ချစ်သူတွေအစီအပြေနေမယ်အေးအေးချမ်းချမ်းလေးနဲ့ချစ်သူတွေတာယာဖြောင်ပြုတ်ပြီးတော့ယူဖို့အထီးကိုဟိုဒါမင်္ဂလာစကားပြောရမယ့်အနေထားတွေကိုတွေ့ရတယ်တပတ်တော်တွင်နေမှာပေါ့နော်တချို့ကကြတော့စိတ်ဆိုးနေတယ်တချို့ကကြတော့စိတ်ကောင်းနေတယ်တချို့ကကြတော့မိမိကောင်းလေးကတခြားတယောက်ကိုချိန်နေတယ်အဲ့လိုရှိတဲ့ဗုဒ္ဓဟူသားသမီးတွေလည်းဘာမှစိတ်မပူတဲ့မိမိချစ်သူကမိမိကိုဟိုအချစ်ဆန်းတာလည်းဖြစ်တယ်နောက်ပြီးတော့မိမိကအေးဆက်လို့နောက်မိမိကအဲ့လိုမြဲတမ်းဟိုငြိမ်နေလို့ပေါ့နော်သူတို့ဘက်ကနေသူတို့အချစ်ရော့သွားပြီလားလို့ထင်တဲ့ဟာမျိုးလည်းပဲတွေးတွေးဆန်းတာမျိုးလည်းဖြစ်တဲ့တယ်ဒါကြောင့်အဆင်ပြေသွားမယ်ပြဿနာမရှိဘူးအိမ်တော်ကြီးနဲ့ပတ်သက်ရင်လည်းအေးအေးချမ်းချမ်းပဲဗုဒ္ဓဟူသားသမီးတွေဟာအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့မိမိမျှော်လင့်ထားသလိုမိမိရည်ရွယ်ထားတဲ့အတိုင်းတွေဖြစ်လာမယ်လို့တွေးရတယ်ကျမကြီးနဲ့ပတ်သက်ရင်တော့အဓိကအာယုံချောအားနေတာဘုဒ္ဓဟူသားသမီးတွေအာယုံချောတွေအားနေတတ်တယ်အဲ့လိုအခန့်ရှိတဲ့သူဆိုရင်တော့ဂရုစိုက်ပေးရတယ်အာယုံချောအားကောင်းတဲ့သူတွေဆိုလို့ကျွန်တော်ကြောက်စရာမလိုဘူးပေါ့နော်ဘုဒ္ဓဟူသားသမီးတွေ
အေးချမ်းချမ်းညင်ညင်ချမ်းချမ်းလေးနဲ့ကိုဘဝလေးကိုဒီတစ်ပတ်တောင်ဖြတ်တန်းသွားမယ်လို့တွေးရတယ်။အဲ့လိုဖြတ်တန်းသွားဖို့ကိုဘက်ကအနေထိုင်အပြောအဆိုလေးတွေကိုအတတ်နိုင်ဆုံးစီရင်ပေးရတာပေါ့နော်။ဒီလိုလေးအေးချမ်းပြီးတစ်ပတ်တောင်ဖြတ်တန်းသွားဖို့နောက်ပြီးတော့ကိုရည်ရွယ်ထားတာလေးတွေအစဉ်ပြေဖို့အတွက်ကိုကိုဘက်ကနေပြီးတော့အပြောအဆိုအနေထိုင်လေးတွေစီရင်မှာထီထိုးကန်ဆန်းမယ်ဆိုရင်ထီကန်ကအင်မတန်ကောင်းနေ။အဲ့တော့ထီထိုးကန်ဆန်းခဲ့မယ်ဆိုရင်ခုနှစ်တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းပါ။ဒါဆိုရင်တော့ဗုဒ္ဓဟူသာသမီးတွေထီကန်နဲ့အင်မတန်မှကောင်းနေလို့တွေ့ရတယ်။ကန်ဖြစ်အလုပ်လုပ်တဲ့သူတွေဆိုရင်လည်းကန်အားအလွန်ကောင်းပါလေ။လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာတယ်မဝင်လာဘူးမဟုတ်ဘူး။ဝင်လာတဲ့ပတ်စံတွေဟာတစ်ဖက်ကိုပြေးရဖို့အဆင်သင့်ဖို့ဖြစ်နေတတ်တယ်။အဲ့တော့မိမိလက်ထဲမှာငွေမမြဲတော့ဘူးပေါ့နော်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာကိုကြည့်လိုက်တော့ဘာမှပူပန်စရာမရှိဘူး။ကောင်းသောပြောင်းလဲခြင်းတွေနဲ့မိမိစီကိုပြောင်းလဲလာလိမ့်မယ်လို့တွေ့ရပါတယ်ရှင်။ဘုဒ္ဓဟူသာသမီးတွေအတွက်တပတ်စာကိုဆရာမရေရလေးပေးခြင်းနဲ့ဆဆောင်းအောင်ငွေကြီးနဲ့ပတ်သက်တဲ့ဟာလေးနေ။အဲ့တော့ငွေကြီးနဲ့ပတ်သက်တဲ့ကိစ္စရက်ကလေးတချို့ရှိတဲ့သူတွေဆိုရင်ဖြည့်ရှင်းဖို့ရှိတဲ့သူတွေဆိုရင်တပတ်လုံးလောက်ရမှာပေါ့နော်။နေ့စဉ်နေ့တိုင်းစီတမင်းလေးစွန့်တော်ကပ်ပေးပါတဲ့။တချို့ကကြတော့ဆရာမတို့ဒီဘက်စီတမင်းအဝါရောင်လေးတွေကောင်းကျင်းကိုထိုးထားတဲ့ဥစားလေးတွေ။အဲ့စီတမင်းဝယ်လို့ရတဲ့သူတွေကြတော့နေ့တိုင်းအဲ့စီတမင်းလေးထူသွားရတယ်။စီတမင်းရှားပါတယ်စီတမင်းဝယ်လို့မလွယ်တဲ့နေရာတွေကြတော့သမင်းကိုစီနဲ့စားလေးနဲ့နေပြီးတော့မှအဲ့ဒီသမင်းစီစမ်းလေးကိုဖះမှာစွန့်တော်ကပ်ပြီးမယ်ဆိုရင်လည်းပဲအဲ့ဒါတပတ်တာလုံးတွင်ငွေကြီးကိစ္စလေးတွေအလုံးစုံအစီအပြေသွားမယ်လို့တွေ့ရပါတယ်ရှင်။အခုတခါနားဆင်ရမှာကတော့ကြာတာပိသာသမီများအတွက်ဟောဆင်းကြီးပဲဖြစ်ပါတယ်။အလုတ်ကံရန်ကောင်းနေအလုတ်လူချင်းတဲ့သူတွေအလုံးရပြီလို့မှတ်လိုက်တော့အခုလက်ရှိအလုတ်လုံးနေတဲ့ကုမ္ပဏီဝန်ထမ်းနေနော်နောက်ပြီးတော့အဲ့ဒီတခြားဝန်ထမ်းနေဒီကြပါအလုတ်ကံမှာအစီအပြေမယ်အလုတ်ထဲမှာမျက်နှာပန်းပွင့်မယ်လူရှိလူခင်လဲပေါ်မယ်နောက်ပြီးတော့မိမိဒီအယောင်ဝင်နဲ့ပတ်သက်ပြီးတော့လှုပ်ထားတဲ့မိစွေတွေဆိုရင်လည်းပဲအယောင်ဝင်နဲ့ပတ်သက်ပြီးတော့ကြီးကြီးမားမားအကျိုးမြတ်များစွာတွေရရှိမယ်လို့တွေ့ရပါတယ်ပြီးတော့ဒီအချိန်မှာမိမိအနေနဲ့ဟိုရွှေတို့ပေါ့နော်နောက်ပြီးတော့ငွေတို့တန်ဖိုးကြီးပစ္စည်းတို့တခြားကားတို့စိုင်းကဲတို့စိုက်ကားတို့စပိန်တို့အဲ့ဒါလေးတွေကတော့ဂရုစိုက်ပေးရတယ်ဘာလို့လဲဆိုတော့မပစ္စည်းလေးတွေပျောက်သွားတာဒါမှမဟုတ်လို့ရှိရင်လည်းပဲတော့မိမိအဲ့လိုမျိုးပေါ့တော့ဟိုအိမ်မှာတခိုးကတ်တာဒါမှမဟုတ်ရင်လည်းပဲအဲတခုခုကိုယုံကြည်ရတဲ့သူကဒါကိုငှားသွားတယ်ပြီးရင်ပြန်လာမပို့တော့တာအဲ့ဒါမျိုးလေးတော့ဖြစ်တတ်တယ်အဓိကတော့ကိုမိမိပိုင်ဆိုင်တဲ့အရာလေးတွေထွက်တတ်တယ်အကြောင်းမျိုးမျိုးနဲ့ထွက်တတ်တယ်လို့တွေ့ရတယ်ဒါကြောင့်ကိုယ့်ဘက်ကသတိထားရတာပေါ့နော်နောက်ဒီအချိန်မှာမိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်ပြီးဆိုရင်လည်းပဲကို့အမြဲတမ်းကူညီပေးနေပါတယ်ဆိုတဲ့လူတွေလည်းပဲကို့အနားမှာရှိမနေတော့ဘူးနောက်ပြီးတော့မိမိကိုမမျှော်လင့်ထားတယ်ပေါ့နော်ကို့အရင်တော့ကမိဟောင်းဆွေဟောင်းနေဆိုရင်လည်းပဲကို့ကိုလုံးဝမအဆက်အသွယ်မလုပ်ဖြစ်တော့ဘူးကို့နဲ့မိဆွေတွေနဲ့အဆက်အသွယ်လေးတွေပြတ်တောက်နေတယ်လို့တွေ့ရတာပေါ့နော်ဒါအပြင်အဲ့လိုဆရာသမားတွေလည်းဒီတိုင်းပဲကိုတကယ်မှလီးစားရတဲ့ယုံကြည်ရတဲ့အားကိုးရတဲ့ဆရာသမားတွေနဲ့လည်းပဲအဆက်အသွယ်လေးတွေပြတ်တောက်နေတယ်လို့တွေ့ရပါတယ်ဒီချိန်မှာအိမ်မှာအရန်အလုပ်တွေများနေပါတယ်အလုပ်တွေရမ်းရှုပ်နေပါတယ်အဲ့တော့ကိုရောက်ရှိနေတဲ့နေရာတွေမှာတာဝန်တအားပိတ်နေတယ်အိမ်နွေးရေးလေးတွေအိမ်ဘူးအိမ်ဆူလေးတွေဖြစ်နေတယ်အိမ်မှာခေါင်းရမ်းကိုက်ရတယ်အိမ်နဲ့ပတ်သက်ပြီးရှုပ်ထွေးရတယ်တချို့ဆိုအဝေးကိုရောက်နေတာပေါ့နော်ဟိုကိုအိမ်ကတော့နေမှာပေါ့ကိုကတော့အဝေးကိုရောက်နေတယ်ဒါပေမဲ့အဲ့အဝေးကနေအိမ်အတွက်တောင်နှမ်းပူပန်နေရတယ်အဲ့လိုအကြောင်းတရားလေးတွေပေါ်တတ်တယ်နောက်သားသမီးနဲ့ပတ်သက်တဲ့ကြတာပြီးသားသမီးတွေသားသမီးနဲ့ပတ်သက်ပြီးတော့သားသမီးကျမ်းမာရေးညံ့တာနေမကောင်းထိုင်မသာဖြစ်တာစိတ်ယုံစည်းကံပြရတာအဲ့ဒီမှာကိုကအရန်ပင်ပန်းပြီးတော့မှကိုပဲဂယုတဆိုင်ကြည့်တဲ့သူလည်းမရှိဘူးကိုဝဲလည်းမရှိဘူးကိုပဲပင်ပန်းနေရတဲ့ဟာမျိုးလေးတွေ့ရပါတယ်။ဒါကြောင့်ကျမ်းမာရေးလေးသတိထားပေးပါကျမ်းမာရေးဂယုဆိုင်ပါအောက်လည်းနေတာသားသမီးတွေကြတာပြီးသားသမီးရန်အနေယုံကြည့်တဲ့အခါမှာလုံးဝမတွေ့ရပါဘူး။သူများနဲ့ရန်ဖြစ်ဖို့သူများကိုရန်ဆောင်ဖို့နေနေတာတာကိုအိမ်ကအလုပ်နေတာကိုကလည်းကိုလုံးဝအပတ်မလည်ဘူးလို့တွေ့ရတယ်နော်။အခြေအနေနဲ့ပတ်သက်ပြီးတော့ဇာတာပိသားသမီးတွေချစ်သူတစ်တွေရမယ်ချစ်သူခင်သူတွေလည်းပေါ်မယ်မိမိကိုချစ်တဲ့သူတွေအားလုံးကလည်းမိမိကိုဗာလိပဲဖြစ်ဖြစ်ကိုပြောလိုက်တိုင်းမှာဟိုကောင်းတဲ့အကြောင်းအရာလေးတွေကြီးပဲတောက်လျှောက်ပြောခံရတတ်တယ်ဒါကြောင့်အခြေအနေအစဉ်ပြေတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်လည်းပဲအေးချမ်းချမ်းပဲဘာပြဿနာမှမရှိတာအိမ်တော်ကြီးလည်းအေးချမ်းသာရတယ်လို့တွေ့ရပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့အဓိကကတော့ခြေထောက်အောက်ပိုင်းတွေကြိုက်တာပေါ့နော်ခြေထောက်အောက်ပိုင်းတွေကြိုက်တာဒူးတွေနာတာအထိုင်းထားမကောင်းတာဇာတာပိသားသမီးမိတ်ဆွေတွေအဲ့ဒါလေးကိုပဲဂရုစိုက်ပြီးပါအေးချမ်းချမ်းညင်ညင်ချမ်းချမ်းနေရတော့မေမိမိကဘာလို့လဲဆိုတော့အဲ့လိုအေးချမ်းချမ်းညင်ညင်ချမ်းချမ်းနေရဖို့အတွက်ကိုတိုင်းအပင်ပန်းခံထားတဲ့အတွက်ကြောင့်ကိုတိုင်းအများကြီးဒုက္ခခံထားတဲ့အတွက်ကြောင့်မလို့ဒီ14ရက်နေ့ကနေ20ရက်နေ့အထိအေးချမ်းချင်းညင်ချမ်းချင်းနော်တခုခုပင်ပန်းထားတဲ့အကျိုးမြတ်လေးတွေစံစားခံစားရတော့မေကာလတခုရောက်ရှိနေပါပြီကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာဒီတစ်ပတ်အတွက်ထီကံအားအရန်ကောင်းနေထီကံဆမ်းမယ်ဆိုလို့ချင်းငါးတလုံးထီကံဆမ်းပါထီကံအားကောင်းနေပါလိမ့်မေလက်လာပါနဲ့ပတ်သက်ပြီးတော့အလုံးကိုရှင်လန်းလာပါလိမ့်မယ်လက်လာပါပွင့်လန်းလာပါလိမ့်မယ်အဲ့တော့မိမိရငွေကြီးနဲ့ပတ်သက်ပြီးတော့ရစရာရှိတဲ့သူဆိုရင်လည်းပဲတေချာပေါက်အဲ့ရစရာရှိတဲ့ပတ်စံလေးတွေရကိုရမယ်မှန်းထားတဲ့ပတ်စံဆိုရင်လည်းပဲအဆင်ပြေသွားမယ်အော်ကိုကတော့သူများစီရစရာမရှိဘူးကိုကသူများကိုပေးရဖို့ရှိတဲ့သူဆိုရင်လည်းပဲအေးချမ်းချမ်းပဲဒီတစ်ပတ်ထဲမှာလုံးဝဂရိတီသွားမယ်အဆင်ပြေသွားမယ်ပေးလဲပေးနိုင်သွားမယ်ကန်လဲကန်နိုင်သွားမယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါလိမ့်ရှိလေဆိုတော့
အဓိကတော့ထူးထူးထူးတော့မရှိပါဘူးဆိုးဆိုးကပြောခဲ့တယ်လို့ပဲအိမ်နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေမှာကိုယ်မှာအလုပ်တွေရှုပ်ပူပန်နေရတဲ့အားလေးတစ်ခုပဲတွေ့ရတယ်တခြားအကြောင်းအရာစိုးရိမ်စရာပူပန်စရာဘာမှမတွေ့ရပါဘူးရှင်အဲ့တော့ဂျာတာပြီးတာသမီးတွေအတွက်ကိုကျွန်မရေရာလေးပေးချင်ပါတယ်ကြာတာပြီးတာသမီးတွေလုံးဝမဲ့ရေရာလေးကိုကြည့်တော့မိမိရဲ့အသက်အတိုင်းပန်းသက်စိတ်လူပေးပါတဲ့ဘာပန်းပဲဖြစ်ဖြစ်ရတယ်နော်ပန်းသက်စိတ်လူပေးမယ်ဥပမာကိုကဇီဒီပဲဂျုံဂျုံနော်တကူကြီးဖရားပဲဂျုံဂျုံတော့မိမိအိမ်မှာပဲဂျုံဂျုံကုမ္ပဏီရုံးငန်းတွေမှာပဲဂျုံဂျုံဂျုံတဲ့ဖရားမှာပန်းသက်စိတ်လေးလူပေးလိုက်တယ်ဆိုရင်ဒီကြမောက်တပတ်တာလုံးမှာအေးချမ်းချမ်းလေးနဲ့ဖြတ်တန်းသွားမယ်လို့တွေ့ရပါလိမ့်ရှင်အခုနားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်။တောက်ကြသားသမီးမိတ်ဆွေတွေအလုံးနဲ့ပတ်သက်တဲ့ခွန်လန်းကောင်းလေးတွေကောင်းတယ်အလုတ်ကန်အဆင်ပြေမယ်။ဘာလေးပဲရည်ရွယ်ရည်ရွယ်ကို့အကြီးကဲတွေကကို့ကိုထောက်ပံ့မှုကြောင့်အလုတ်ကန်လေးတွေအဆင်ပြေသွားမယ်လို့တွေ့ရပါတယ်။အလုတ်ထဲမှာလည်းပျော်ရွှင်ရမယ်စိတ်ချမ်းသာတဲ့အလုတ်ကလေးလေးရရှိမယ်။နောက်ပြီးတော့ကို့အတွက်လစာဆိုရင်လည်းထိုက်တင်တဲ့လစာရရှိတဲ့အလုတ်ကလေးကိုလည်းပဲတည်ချဖို့ရပါလိမ့်မယ်။အလုတ်ကိုပုံမှန်လေးသွားလာပြီးလုတ်ကန်နေတဲ့သူတွေဆိုရင်အလုတ်သွားဖို့အတွက်တက်ကြွနေတဲ့ပျော်ရွှင်နေတဲ့စိတ်ချမ်းသာတဲ့ကြည်နူးတယ်လို့တွေ့ရပါတယ်။ဥစ္စာပစ္စည်းတံမှုကြီးပစ္စည်းတွေရည်မှန်းထားတဲ့တောက်ကြသားသမီးတွေဆိုရင်တေချာဘောက်ဒီတစ်ပတ်ထဲမှာဝင်လာဖို့ရှိတယ်ပစ္စည်းတွေစုပြီးစောင့်မိမဲ့ထဲမှာပါတယ်လို့တွေ့ရပါတယ်မိတ်ဆွေကလည်းအရန်ကောင်းတယ်တငယ်ချင်းပေါင်းသင်းတွေရဲ့အကူအညီကောင်းလေးတွေလည်းရရှိမယ်ဒါပေမဲ့ကိုယ့်ဘက်ကနေပြီးတော့မှတလွဲမာနာလေးတွေဖြစ်တတ်တယ်ဒါလေးတော့သတိထားပေးရတာပေါ့နော်တငယ်ချင်းအပေါင်းသင်းတွေအပေါ်မှာအိမ်နဲ့ပတ်သက်ပြီးတော့လည်းပဲစိတ်ချမ်းသာကိုကျမ်းပါဆိုပြီးအိမ်ကိစ္စတွေကိုလှုပ်ဆောင်နိုင်ရမယ်ထင်ပါပါတယ်။နောက်တချို့ဆိုလို့ချင်းအိမ်ရောင်းဝယ်သမားတွေဒီကြောင်ပေါက်ဒီတစ်ပတ်ထဲမှာအိမ်ရောင်းဝယ်အဆင်ပြေသွားမယ်။အိမ်ရောင်းဖို့ဆိုပြီးတော့မှရည်ရွယ်ထားတဲ့သူတွေအဆင်ပြေမယ်။အိမ်ဝယ်ဖို့လို့ရည်ရွယ်ထားတဲ့သူတွေလည်းပဲဒီတစ်ပတ်ထဲမှာဝယ်ဖြစ်သွားမယ်။စာချုပ်စာတမ်းလေးအေးအေးချမ်းချမ်းလေးနဲ့လက်မှတ်ထိုးပြီးတော့မှအဆင်ပြေသွားမယ်လို့တွေ့ရပါတယ်။ဆွေမျိုးသားချင်းညီကိုမောင်နှမကံတော့တော်တော်စိတ်ညစ်နေရတယ်။အဲဒီဆွေမျိုးတွေနဲ့ပတ်သက်ပြီးတော့ပူပန်နေရတယ်။ဆွေမျိုးသားချင်းအတွက်ကိုနောက်ဆန်တင်ရတယ်။စိတ်တွေရမ်းရှုပ်ထွေးရတယ်။သူတို့အတွက်ကိုကိုကတအားကောင်းကင်ရမယ်ထင်မှာပါတယ်။တောက်ကြသားသမီးတွေ။ရန်အနေနဲ့တော့လုံးဝမတွေ့ရဘူး။ရန်အတိုက်ခိုက်တော့မရှိဘူး။သူကလေးနဲ့သူအေးအေးချမ်းချမ်းလေးနဲ့ဖြတ်သန်းသွားမယ်။တပတ်တာလို့တွေ့ရပါတယ်။အချီးအေးနဲ့ပတ်သက်ရင်တောက်ချသားသမီးတွေဟာမိမိချစ်သူအပေါ်မှာမိမိကအမြဲတမ်းအထင်လွဲအမြင်လွဲလေးတွေခံနေရတယ်။အဲကိုကလည်းပဲတခုခုဆိုလို့ချင်းအမြဲတမ်းတဝင်တူတာအမြဲတမ်းအထင်လွဲတာသူ့ဘက်ကလည်းပဲချစ်သူဘက်ကလည်းပဲဟိုအနေအထိုင်မဆင်ကျင်တဲ့အတွက်ကြောင့်မို့လို့အဲ့လိုအနေမှအထိုင်မှမျိုးလေးတွေကိုဖြစ်တတ်တယ်။ဒါကြောင့်ကိုတန်တရာပုံကြီးသွားတာပေါ့နော်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြီးလိုက်တဲ့အခါမှာအိမ်တော်ကြီးမှာဈာဝင်နောက်ရှက်မှုလေးတွေကြောင့်မို့လို့အဆင်မပြေဖြစ်တတ်တယ်။အိမ်တော်ကြီးမှာမကြကနဆိုသလိုပြဿနာတက်တတ်တယ်။မိမိအိမ်တော်ဘက်ကမိမိကိုလမ်းခွဲတဲ့အခြေကိုစကားဆိုလာတတ်တယ်။ဒါလေးကိုတော့ဂရုစိုက်ပေးပါကျမိုင်းနဲ့ပတ်သက်ပြီးတော့စူးစူးမတွေ့ရဘူးအဓိကတော့ဟိုမိမိအေးတအားပြတ်တဲ့အခါမျိုးတွေမှာခဏခဏရင်တုံတာနောက်ပြီးတော့အဲ့လိုတစ်ခုခုအေးအေးရမ်းပြတ်တဲ့အချိန်တွေမှာဆိုလို့ချင်းမျိုးလုံးတွေပြသွားတာဝေသွားတာအဲ့ဒါလေးတွေဖြစ်တတ်တယ်ဒိဗိစိုက်ပေးပါအေးချမ်းချင်းငြိမ်းချမ်းချင်းနေမိမိစီကိုရောက်ရှိလာပါလိမ့်မယ်မိမိကိုနိုင်ကလည်းပဲအေးအေးချမ်းချမ်းကိုလူလာတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့အေးချမ်းမှုကကိုယ့်စီကိုဆိုက်ဆိုက်မြဲမြဲရောက်လာပါလိမ့်မယ်ဒီတစ်ပတ်မှာထီကံလုံးဝကံမဆန်းပါနဲ့အဲ့တော့မဖြစ်မနေဆရာမကြီးကျွန်တော်ကျမတို့ကတော့ထီကံကိုဆန်းရမှာလေဆိုတဲ့သူတွေကကြတော့ဒီတစ်ပတ်မှာကိုယ်တလုံးထီကံဆန်းလို့ရပါတယ်ထီကံအားကောင်းနေပါလိမ့်မယ်လက်လာပါနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာဝင်တဲ့လက်လာပါကအထွက်အရန်ကျန်းနေတာဝင်တာ100ထွက်တာ200ဒါမျိုးလေးတွေဖြစ်တဲ့အခါကျတော့ငွေမနေပတ်တာမျိုးလေးတွေခံစားတတ်တယ်ဒါလေးကိုဂရုစိုက်ပေးပါအားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါလိမ့်ရှိလဲဆိုတော့တခါတည်းရန်မှာကိုကိုကိုအလိုမကျဖြစ်ပြီးတော့မှစိတ်ထဲမှာပေါ့နော်မတင်မကျတွေလည်းခံစားရတယ်ဆုံးဖြတ်ချက်တွေလည်းမခိုင်မာတော့ဘူးအဲ့လိုမျိုးလေးတွေနဲ့တွေးဝေးနေတဲ့အရာမျိုးလေးတွေဖြစ်တတ်တယ်တောက်ကြသားသမီးတွေဘာလို့လို့ဘာကံရမှန်းမသိတွေးဝေးတဲ့အကြောင်းအရာမျိုးလေးတွေဖြစ်တတ်တယ်အဲ့တော့တခုခုဆိုလို့ချင်းကိုဘက်ကနေပြီးတော့ကိုယုံကြည်ရတဲ့သူကိုလေးစားတဲ့သူကိုတေချာဆွေးနွေးပြီးတိုင်ပင်ပြီးတော့မှကိုအခက်ခဲကိုဆုံးဖြတ်ချက်ချခိုင်းလိုက်တယ်ဆိုရင်မှန်ကန်နေပြီကိုကိုယ်တိုင်ဆုံးဖြတ်ချက်ချလိုက်တယ်ဆိုရင်လွဲသွားတတ်တယ်ဒါလေးဂရုစိုက်ပေးပါတောက်ကြသားသမီးအတွက်ကိုဆရာမရေရာလေးပေးချင်ပါတယ်ပြုလို့ဆောင်ရမယ့်ရေရာလေးကဇီးဒီတစုကိုသွားပါမိမိရဲ့ဂျိုးရှိခွင့်နေရှိတယ်မိမိရဲ့ဂျိုးတောင်းတောက်ကြဂျိုးတောင်းမှာအဲတောက်ကြဂျိုးမင်းကိုလည်းပဲရေးတက်ပေးမယ်ပြီးတောက်ကြဂျိုးတောင်းမှာကိန်းဝင်ဆံပယ်နေတဲ့မြက်စွာဖျားကိုလည်းပဲရေးတက်ပေးပါဒီလုတ်ကလေးလုတ်ချင်းပြီးကိုဖြစ်ချင်တဲ့ခက်ခဲလေးတွေအေးချမ်းပေငြိမ်းချမ်းပေဆိုတဲ့အကြောင်းအရာလေးတွေ့ရပါတယ်ရှင်အခုတခါနားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်။ဟုတ်ကဲ့နေသူတွေဆိုရင်ဒီအချိန်မှာသတိထားပါမိမိရဲ့စိုင်းနေနေရာတိုင်းကနေပတ်သက်ပြီးတော့ပြဿနာလေးတွေပေါ်တတ်တယ်။ဥမာပုံမှန်ရောင်းနေတန်းလန်းနေဘူးအဲ့ဒီစိုင်းပါပဲဟိုဝဲသူနဲ့ပေါ့နော်ရောင်းသူနဲ့ပြဿနာတက်ချင်တယ်မတက်ဘူးဆိုလို့ချင်းစိုင်းလာနေချင်းနဲ့ပြဿနာတက်အဲ့လိုမျိုးမှမတက်ဘူးဆိုလို့ချင်းစိုင်းရပိုင်ရလေးနဲ့ပြဿနာတက်အဲ့လိုပုံစံမျိုးလေးတွေဖြစ်တတ်တယ်။ဒါကြောင့်ရောင်းဝယ်လုတ်ကင်နေသူတွေဆိုရင်ဒီရောင်းဝယ်လုတ်ကင်နေရင်တန်းလန်းကိုပြဿနာလေးတွေတစုံတရာရှိတဲ့အတွက်ကြောင့်မို့လို့တေချာလေးဂရုစိုက်စီခြင်းပါတယ်။ရှောင်းပါနော်အဲ့ဒီဟာကိုတက်တယ်မတူပါနဲ့။ပြီးတော့
ဝင်နှလုတ်ကန်နေတဲ့သူတွေဆိုရင်အကြီးကဲကကိုယ်လေးကိုဒေါသအရန်ထွက်ပြီးတော့မှစိတ်ဆိုးပြီးကိုယ်ပြောချပိုက်တဲ့ဟာလူရှိမရှောင်သူရှိမရှောင်မဲနဲ့ပြောလိုက်တဲ့အခါမှာကိုကလည်းအရှက်တော်ပြီးတော့မှဒီအလုတ်ကနေပြီးထွက်ပြေးချင်တော့တဲ့အနေအထားမျိုးတွေဖြစ်တဲ့တဲ့ဒါစနေသားသမီးတွေပေါ့နော်အဲ့တော့အကောင်းဆုံးကတော့ကိုကလုပ်ငန်းဝင်ဝင်တော့မယ်ဆိုရင်လည်းပဲကိုကစပြီးအိမ်ကနေထွက်သွားပါပြီဆိုကနေကလမ်းမှာရှိနေတဲ့အဆောက်အအုံတွေကိုမြေတားပို့သွားတယ်။ဤလမ်းတွင်မှာရှိနေတဲ့မြင်းအပ်မမြင်းအပ်ပုံကိုယ်တွေကျမ်းမာကြပါစေချမ်းသာကြပါစေ။အဲ့တော့ကုမ္ပဏီကိုရောက်ပြီဆိုရင်လည်းပဲအဲ့ကုမ္ပဏီကိုဝင်ပြီဆိုတာနဲ့ဒီကုမ္ပဏီတွင်မှာရှိနေတဲ့မြင်းအပ်မမြင်းအပ်ပုံကိုယ်တွေကျမ်းမာပါစေချမ်းသာပါစေ။ကျွန်ုပ်ဒီနေရာလေးကိုအလုပ်ဝင်ပြီးတော့ပြန်ထွက်တဲ့အခါကျရင်လည်းပဲကျွန်ုပ်ပြန်ပြီးတော့ဒီကုမ္ပဏီတွင်မှာရှိနေတဲ့မြင်းအပ်မမြင်းအပ်ပုံကိုယ်တွေကျမ်းမာကြပါစေ။ဆန္ဒကြပါစီကျွန်တော်ကတော့ဒီနေ့အိမ်ပြန်ပါပြီဆိုပြီးအဲ့လိုမျိုးလေးနှုတ်ဆက်တဲ့အလေးထားလေးလုပ်ပေးရဆိုရင်တို့ဒီမမြင်အပ်တဲ့ပုံကိုယ်ကြီးကကိုယ်ကိုစောင့်ရှောက်တာပေါ့နော်ဘာလို့လဲဆိုတော့အကြီးကဲကကိုယ်ညိုညင်ပြီဆိုတဲ့နောက်တော့ကိုယ်ကိုကူညီမဲ့သူကိုယ်ကိုစောင့်ရှောက်တဲ့သူကိုယ်မမြင်အပ်တဲ့ပုံကိုယ်ကြီးကစောင့်ရှောက်ပြီဆိုရင်ဒီအကြီးကဲကကိုယ်ကိုညိုညင်နေဆိုတဲ့ကိစ္စလေးကသွေးဖယ်သွားပါလိမ့်မယ်တမူးကြီးတဲ့ပစ္စည်းလေးတွေဝင်လာဝင်ရှိတယ်ကိုရီမန်းထားတဲ့အတိုင်းတွေပဲတည်ချာပေါက်အဆင်ပြေသွားမယ်ကို့မှာဒုက္ခဆိုတဲ့အရာမျိုးမတွေ့ရတော့ဘူးဒုက္ခတွေ့ခဲ့တယ်ဆိုရင်ကို့မှာနှစ်ဘူးတွေဒူးတွေတွေ့ခဲ့တယ်ဆိုရင်တော့မှပဲကူညီမဲ့သူကတည်ချာပေါက်အဆင်သင့်ကိုဖြစ်နေတာအဲကြောင့်ကို့မှာဒုက္ခမရှိဘူးလို့တွေ့နေရပါတယ်မိတ်ဆွေကအရင်ကောင်းနေနော်ဘာပဲဖြစ်ဖြစ်မိတ်ဆွေအပေါင်းအသင်းတွေကမိမိအပေါ်မှာအကူအညီပေးတာထောက်ပံ့ပေးတာစောင့်ဝင့်နေရေးတွေအစဘယ်လိုကိစ္စမျိုးတွေပဲဖြစ်ဖြစ်တထောင်တတရာလေးကနေကူညီပေးလိုက်တဲ့အကြောင်းတရားမျိုးတွေကြုံရပါလိမ့်မယ်အိမ်နဲ့ပတ်သက်ပြီးဆိုရင်တော့ဂရုစိုက်ရတာပေါ့နော်အိမ်နဲ့ပတ်သက်တဲ့အကြောင်းအရာကတော့ဥမာတစ်ခုခုကိုယ်မှမပြည့်စုံတာလေးကိုယ်မှချုံရင်းချက်ကလေးရှိခဲ့တယ်ဆိုရင်အဲ့အိမ်ကိုအကြောင်းပြုပြီးတော့မှစိတ်ပူပန်နေရတဲ့အကြောင်းတရားလေးတွေရှိနေပါတယ်ဒါပေမဲ့လည်းပဲအရန်အကြာကြီးဆိုရင်ရမယ်ဆိုတဲ့ဟာမျိုးလေးတော့မတွေ့ရပါဘူးဒီတရက်နှစ်ရက်တော့တွင်းလေးပဲသူ့ဟာသူအဆင်ပြေသွားမယ်လို့တွေ့ရပါတယ်အောက်လက်ငယ်သားသားသမီးနဲ့ပတ်သက်ပြီးဆိုရင်လည်းပဲအောက်လက်ငယ်သားသားသမီးတွေနဲ့ပတ်သက်ပြီးတော့ကိုကဘာလေးပဲဖြစ်ဖြစ်ရည်ရွယ်မှန်းဆလိုက်တဲ့အရာလေးကသူ့ဟာသူရှော့ရှော့ရှူရှူဖြစ်သွားတာဒါရီယာသားသမီးကံလေးနဲ့လည်းဆိုင်တာပေါ့နော်အဲ့တော့သားသမီးရှိတဲ့သူဆိုရင်သားသမီးကံလေးနဲ့ဆိုင်တယ်တချို့ကြတော့အောက်လက်ငယ်သားဆိုတာကိုကတော့လူကြီးပိုင်းပဲဒီလုပ်ငန်းဖယ်မှာကိုရဲ့အောက်လက်ငယ်သားသားသမီးလို့နေတဲ့သူတွေအောက်လက်ငယ်သားတွေကကိုတခုခုဆိုလို့ချင်းအာကိုတတိနဲ့ဆရာသမားကိုကိုလေးစားပြီးတော့မှကူညီတောင်းလိုက်ပြီးဆိုရင်လည်းပဲကိုအခက်ခဲကြကိုကမဖြေရှင်းနိုင်ဘူးဒါပေမဲ့သူတို့လေးတွေအခက်ခဲကြတော့ကိုကလိုက်ပြီးတော့မှရိုးရိုးချွတ်ချွတ်နဲ့ဖြေရှင်းပေးနိုင်မယ်လို့တွေ့ရပါတယ်ရန်အနေနဲ့လုံးဝမတွေ့ရဘူးမိမိကရန်အနေနဲ့မတွေ့ရတဲ့အပြင်မျက်နှာလေးကိုမြင်လိုက်ပြီဆိုတာနဲ့မြင်သူတိုင်းကချစ်ခင်ညှို့လို့ပဲဆိုတဲ့အကြောင်းအရာလေးတွေကိုတွေ့ရလိမ့်မယ်စနီသားသမီးရဲ့အခြေအကံကိုကြည့်တဲ့အခါမှာဒီအချိန်မှာညင်ညီတယ်ပေါ့နော်အဲ့တော့မိမိချစ်သူတဲ့မိမိနဲ့အဆမပြေဘူးအဆင်မပြေဘူးဖြစ်နေတယ်ဆိုရင်ဒီတစ်ပတ်လုံးမှာကိုချစ်သူကိုလည်းပြဿနာမရှာနဲ့ချစ်သူကကိုယ့်ပြဿနာရှာနေတယ်ဆိုရင်လည်းအကောင်းဆုံးအေးချမ်းတဲ့နည်းလမ်းလေးကိုကိုကပြောပေးရတယ်အဲတစ်ဖက်ကလူကငြိမ်းချမ်းသွားအောင်ကိုနှုတ်ကပြောနိုင်တဲ့စွမ်းအားရှိရမှာအရေးကြီးရှိရမှာပေါ့နော်ဒါကြောင့်မလို့ငြိမ်နေလိုက်ပါအချင်းနဲ့ပတ်သက်ပြီးမငြိမ်မဲနဲ့ကိုကလည်းဒေါသထွက်ပြီးပြော तू ကလည်းဒေါသထွက်ပြီးပြောအဲ့ပြောလာတဲ့အခါမှာလုံးလုံးပြက်သွားမဲ့အနေအထားမျိုးတွေ့ရတယ်ဒါကြောင့်အချင်းကြီးကိုစင်ကြင်ပေးပါအိမ်တော်ရှင်တွေအတွက်ကကြတော့ဘာသာရေးတွေနဲ့အလုပ်တွေရှုံးပြီးအိမ်တော်ကြီးအေးချမ်းနေမယ်တာယာနေမယ်လို့တွေ့ရပါတယ်ကျမကြီးနဲ့ပတ်သက်ရင်စနေသားသမီးတွေကဟိုကို့ထက်မိသားစုကျမကြီးကိုပူပန်နေရတယ်လို့တွေ့ရတယ်။ကိုကိုနိုင်ကကြတော့ဘာပဲပြောမတ်တက်နာနေတာပေါ့နော်။တွားနေနာနေနဲ့အဲ့လိုမျိုးနာလို့နာမလဲမသိဘူး။အမြဲတမ်းအိမ်အတွက်ပဲပင်ပန်းနေတယ်၊လုံပန်းနေတယ်၊ကြိုးစားနေတယ်။အဲ့လိုမျိုးလေးတွေပဲတွေ့ရတာ။နောက်တစ်ခုကကြတော့ကျမကြီးတကယ်ကိုချိုးတက်နေတဲ့စနေသားသမီးရှိခဲ့တယ်ဆိုရင်တော့မှပဲထွေထွေထူးထူးအဲ့လိုအနာတရဖြစ်သွားမယ်တဲ့မှာမတွေ့ရဘူး။အသက်အန္တရာယ်ဆိုရင်ရမယ်အနေအထားမျိုးလုံးဝမတွေ့ရဘူး။ကျမကြီးနဲ့ပတ်သက်ပြီးကောင်းမယ်လို့တွေ့ရပါတယ်။အေးချမ်းခြင်းတွေငြိမ်းချမ်းခြင်းတွေပျော်ရွှင်ခြင်းတွေမိမိစီကိုရောက်လာပါလိမ့်မယ်။ကိုကလည်းသူများကိုအမြဲတမ်းအေးချမ်းခြင်းငြိမ်းချမ်းခြင်းပျော်ရွှင်ခြင်းတွေတနောက်တနေရာနေပြီးတော့နှုတ်နဲ့တော်၎င်းပေါ့နော်ခွန်အားနဲ့တော်၎င်းအဲ့ဒီလိုမျိုးလေးပေးတတ်တဲ့ပုံပုံမို့လို့လားတော့မပြောတတ်ဘူး။ဒါပေမဲ့တစ်ဖက်သူစီကလည်းကိုကိုအေးချမ်းမှုငြိမ်းချမ်းမှုတွေရရှိလာမယ်လို့တွေ့ရပါတယ်။ထီကန်ဆမ်းမယ်စနေသားသမီးတွေဒီတပတ်တာကာလတစ်ခုမှာထီကန်အားနေပါတယ်။မဖြစ်မနေထီကန်ဆမ်းမယ်ဆိုတဲ့သူတွေကတော့တစ်တလုံးပဲအပိုင်တိုင်ပြီးတော့ဒီထုတ်ကန်ဆမ်းမှာထီကန်ကောင်းပါလိမ့်မယ်။လနာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်ဒါပေမဲ့ကို့ကြောင့်ဝင်လာတာမျိုးမဟုတ်ပဲနဲ့အိမ်ကတယောက်ယောက်ကြောင့်ဝင်လာတဲ့အရာမျိုးဒါမှမဟုတ်ကိုနဲ့ပတ်သက်တဲ့သူရဲ့တယောက်ယောက်ကြောင့်ငွေကြီးနဲ့ပတ်သက်ပြီးဝင်လာတဲ့လက်ရှင်လာမယ်ဆိုတဲ့ဟာလေးတွေ့ရပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့စိုးရိမ်ပူပန်ကြောက်ကြမှုတော့မတွေ့ရဘူးဒါပေမဲ့လည်းပဲကိုကို၌ကနားမနေရပဲနဲ့အလုပ်တွေကိုဇေဆက်တယ်လို့ပဲလုပ်နေရတဲ့ခါကျတော့ကို့မှာပင်ပန်းနဲ့ပူပန်မှုလေးပဲရှိရပါတယ်တခြားဘာမှပူပန်စရာမတွေ့ရပါဘူးအဲ့တော့ဆရာမကစနေသားသမီးတွေကိုရည်ရည်အားလေးပေးချင်ပါတယ်
စနီသားသမီးတွေပြုလုပ်ဆောင်ရမယ့်ယရိယာလေးကတော့ဒီအချိန်မှာငှက်လွတ်ပြီပါတဲ့ငှက်ဟိုငှက်ရှိတဲ့သူတွေကျတော့ငှက်လွတ်ပြီပေါ့နော်ငှက်မရှိတဲ့နေရာလေးကျတော့တစ်ပင်ဆိုင်ပါတဲ့ဘာတစ်ပင်ဆိုင်ဆိုင်ရတယ်အပင်ပေါ့ပြိုးပင်လေးတစ်ခုကိုပန်းအိုးလေးထဲမှာစိုက်ပြီးတော့မှရေလေးအမြဲတမ်းလောင်းပြီးဒီပြိုးပင်လေးရှင်သန်သွားပြီဆိုရင်အညွတ်တူတူတက်ပြီဆိုတာနဲ့ကိုယ်လည်းကံအားကောင်းပါတယ်အဲ့တော့ဟိုတချို့ကကျတော့ငှက်လွတ်လို့တံခါးလေးလွတ်လို့ရတဲ့နေရာလေးတွေရှိတယ်အဲ့စနီသားသမီးတွေကကျတော့ဒီတံခါးလေးတွေကိုဘေးမဲ့လွတ်ရတော့အကျိုးအကြောင်းအဲကျွန်တော်ဒီလေးပဲအမြဲတမ်းကံကောင်းနေပါစေလက်ရှင်နေပါစေကျွန်တော်ပြောဆိုရကိစ္စလေးအဆင်ပြေပါစေဆိုပြီးတော့ဒီချာလေးလေးနဲ့ဆူတောင်းလိုက်မယ်ဆိုရင်အဆင်ပြေပါအလုံးမဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေပြန်လဲဂျူဆူလိုက်ပါတယ်ကျွန်တော်တို့မင်းသင်္ကချန်နယ်ကနေအခုတင်ဆက်ပေးခဲ့တာကတော့ဆီယာမလေးခိုင်ဆွေစင်တင်ရဲ့တပတ်စာတဲတော်ဘီရင်ဟောစံကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားဆင်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကို Subscribe မနေရသေးဘူးဆိုရင် Subscribe လေးနှိပ်ပြီးအားပေးသွားကြပါနောက်တင်များဟောစံများနားဆင်နိုင်အောင်အတွက်လည်းလိုင်းရန်ရှယ်ယာလေးလုပ်ပေးသွားဖို့မမေ့ကြပါနဲ့ဦးနော်ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ဟာဆိုရင်ဗီရင်ဟောစရံများကိုစဉ်ဆက်မပြတ်တင်ဆက်ပေးနေတဲ့ channel တစ်ခုပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဆရာကြီးစံစာနေဖို့ရဲ့ဗီရင်ဟောစရံများဆရာကြီးဆရာငယ်ရဲ့ဗီရင်ဟောစရံများဆရာဟိန်းတင်စော်ရဲ့ဗီရင်ဟောစရံများဆရာကြီးကျော်စင်ဟိန်းဆရာစီယုံနီရဲ့အစရှိတော့ဗီရင်ဆရာကြီးများရဲ့ဟောစရံများကိုစဉ်ဆက်မပြတ်တင်ဆက်ပေးနေတဲ့ဗီရင် channel လေးပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကိုဆက်လို့နေပြီးအားပေးသွားကြပါအောင်ခင်ဗျာအားလုံးတော့ကြည်ရှုသူပရိသတ်ပေါင်းချစ်မိတ်ဆွေချစ်ပရံပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့မြန်မာနိုင်ငံကြီးလည်းအေးချမ်းသာမှုရှိပါစေရခိုင်ပြည်နယ်စစ်တွေးနိုင်စစ်တွေးအစရှိသောရခိုင်ပြည်နယ်မှာလည်းမုံတိုင်းအန်ရီတွေကင်းဝေးကြပါစေလို့ကျွန်တော်တို့ရဲ့မင်းသင်္ကချန်နယ်ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာအားလုံးတော့မြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့လည်းဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့ဗျာ